ฟังใจยาอายุจุจันเดียแต่อันนาจาริสุระกุขันดายะตะเถงบุนาถังดาบะแต่อาจารย์พระจาริสุระกุขันดายะตะเถงสาวพระจาดาบะเที่ยวไปได้รู้เที่ยวจะพยายามไปได้รู้สุดแล้วธรรมะเปลี่ยนใจเราไปได้ละรู้ก็ว่ามาดูเนี่ยเดินเดี๋ยวตีพุทธะก็ขันธ์เดินหมดเลยอุอังตีท่าบอกว่าเยจีจงพินิจเลยเปล่าก็ขันธ์เดินมาดูเนี่ยขันธ์เทวพุทธะมาล้นทุกอะไรพุทธะตอนนั้นชีเรตันจิมาลุทิพย์ยาระกันเลยทีเดียวยารณาตุมาเนี่ยเนรไรเนรญาญาตันสีส่องเนรเสียมาลุเฉยมาอยู่ทุกข์เวียนยาอะไรทีเดียวเนี่ยก็ขันธ์ตัวเองล้นทุกข์เลยยาตัวตัวเลยตัวเองเลยอุปโลลิเมียยาตัวเองเอาใจตัวเองเนาะก็ขนาดจังอยู่กลางเนี่ยยาเป็นคนเนี่ยนอกจากสวามีอูดาดูนาดาดูกิเลสดาดูว่าคนว่าสับเปลี่ยนมาเนี่ยแต่เรื่องเล่าอุมาเบกุขนาดจังอยู่กลางเนี่ยยาเป็นคนเนี่ยเล่าอุอายาอยู่สุสานท่านเนี่ยจะมาเนี่ยอายุเดียวก็บีเรศุระใจยังมีเรื่องมโหเป็นแม่มิตรลูกาเลยเบลูเลียอุเบลูโรโรเบลูโรโกเบลูโรมังเบลูโรมาเบลูโรกุขันธ์ได้แต่เรื่องหัวใจจะพิจารณาเดียร์ไม่เดียร์จะบ่มีบาปเลยลูกพันธ์เนี่ยว่าตุนี้แต่เรื่องสูงสิวันจะได้ท้าวเดียร์อุเบลูอุเบลูอุเบลูเนี่ยแต่เรื่องจะพิจารณาเดียร์ปัจจุบันดูดีกว่าสาธิตเป็นพิจารณาสูงเสวนจะจวนนัทองได้เทียบเทเบลูเทเบลูเทเบลูแต่เองจะไม่เวลาไปพิจารณาดูดีกว่าสาธิตเป็นพิจารณาสูงเสวนจะจวนนัทองได้เทียบอุเบลูอุเบลูกูขันนายแต่เองว่าจะไม่เวลาไปพิจารณาบาปยึดใจสุดแล้วเรากูหากูเวทียามาเบียกูขันนาเดรินว่ากูหากูเวทียังลงทายามาดับเบลูดับเบลูกูขันนาเดรินว่าจะพิบิลาปาพิจารเลยปาพิจารว่ากูหากูเวทียามากูขันนาเดรินว่าเรากูหากูเวทียามาเอลุสัตติเพียงพอยาไอ้ของดีเนี่ยตอนนั้นเราเนี่ยนัดทำไงยังมาเจ้ามาคุก็จะเด็กยัดทองตรงยาคนเสดตรงคุณเนี่ยจะบูเดลสังกุยเนี่ยใครเห็นทองเดชนักคุณเนี่ยจะบวารีละเตยปวดหูเนี่ยญาจันเชยังคงใจตามวิญญาณนามอรันต์สุดบังปริยติสัตย์ได้จีดวนะสรุปแล้วปริยัติสาธินะจีอุจิปรานันนายกเสียรอปัตตันตะตังละปันฑิตายตัตโต95เนปิสัญญตุอะทินะมะโคอะจังปิเวละกังสัญญตุอะจังอะรูโวอะจังปิเวละกังสัญญตุพะยาโกกวยโมอะจังปิเวละกังสัญญะโกอะจังปิเวละก้าวมุ่งเดียช่วยจัดดูแลอาถรรพ์ในใจเด็กข้ามาไม่ยาเพื่อพิพิธรรมดานาธรรมเลยสามพิพิธวันเหนียวเพื่อพิพิธเขาจะอัตโตตติมเมสิมเวนิเดียบตติมเมสิมเวนิตติวตาดนาพระมารสิงลดแทนจะพิโรยาวาระอาบมาดีนาตัมปาดีท่าไปเขวิบริดาลีบาชิตาชิตามีโรเต้าเมเดียชิขินสิกังเวนดีเต็นชิตาเต็นชิตามีโรดีอาบมาดีนามมีมัลโยมาบ่มาสาเจจวานุจ้าอาบมาดาขอเรเตียพิณ
กาดาบาคิสานิติขัดตรงตัวผิวเบคิสาผู้ดำเนินโลกตั้งบาริจะตัดดิมันไม่สิ้นไม่เนื้อหุ่นกามุตัวองค์สังอาสังอาคังสามดีปีปีจงยาสิกงยาตัดดิยาสาวยานอกสงฆ์เดียร์นิคงสกลงลีบอยะเดี๋ยวนี้ผมสักลงเลยอ่ะปุริกาต้องบ่งจริงสิเนี่ยชอบบ่เนี่ยปุริกาต้องบ่งเนี่ยมัสตูรีบ่เนี่ยมาเมเดตติมาเลียวเดวิริยะนักขุปองในเนี่ยปุรังนาดีปุรังในสิทธิ์เอตัวเดปุรังเนสิติเอวิโรตวาสลุงนิเรสิเรเนวิโรตวาสเราสมาธิมาปอลูกขอเลยมาปอสระสมาธิสมาธิบอลายเนียงปนลาเนียงพอลุยาเอริเนียงโอรามาสาโอเคอามามาดียาคนยังนิยาราสานิยาราเบียกูซาเรธรรมะโลกธรรมะกูอามาคามะเตยสังอาริบะลอกปาเรธรรมะตีรยันซาบิซาเนียราบะยันซาซาโรกูธรรมะโลกขามะมะหะโลภะเลแทยอกตวาเลโมหะเลแทยอกตวาเลเนธรรมะโลกดินามะเป็ดเป็ดตวาเลยะกูซานาซาตีซาอะปูซาทุกขะซาสวยละยันซาซามีเดะด้วยธรรมะโลกดินามะเป็ดเป็ดตวาเลเตยะก็เช่นเดียวกันไม่โอเห็นโอเดียมาคุยกันยันเนี่ยป้อนเลยแม้ส่วนอาด้านอะไรยันยี่ยันเนี่ยที่จะทำอะไรอุบัตินะยันยี่ยันเนี่ยเดี๋ยวมันตีมาถ้าเรายันสาบิเชื่อตรงนี้เราได้บ่เนี่ยเอ้ยเรายันสาดาที่มีอะไรขาดจ้าเราสาอะไรส่งเสียงเนี่ยปุริยาเสวยอยู่ว่ามาบ่เนี่ยมันดีละเรียกสิ่งเล่นยิ่งลูกยิ่งเอี่ยลูกละเรียกมันดีจะสิ่งมันดีจะอดีตยามนี้พอละยามพอละรู้ทุกข์ข้ากันยามเอามาทุกท่าวิจเป็นขันเลยพอว่ามาเปลี่ยนเป็นสุราละไม่พอละรู้ว่าจะเปลี่ยนก็ได้เปลี่ยนเป็นสุราละตุยาบ้องเนาะทุกข์เนี่ยกิเลสตา2မျိုးပြအလုံးပေါင်းလိုက်တော့ဖွားဖက်3ယောက်လိုပဲခေါ်ခေါ်3မွာဘူးလိုပဲခေါ်ခေါ်အလုံးဟာ3ဘွားဖွားဖက်3ယောက်နဲ့ဖွားခဲ့ကြတာ3မွာဘူးနဲ့ဖွားခဲ့ကြတယ်အတိတ်ကုတ္တကံဆိုတဲ့ဆွေမျိုးလည်းပါတယ်ခန္ဓာနဲ့မကင်းတာလို့ဒုက္ခဆိုတဲ့တစ်စိမ့်လည်းပါတယ်ปุถุชนเนี่ยมาแก้หน่าโลกิเลสอะไรยังตุเรปาละสิ่งนี้เยตะสิ่งเยยังตุเยโลหลุดันหลุดันอะตุรุบาเวเปียพระพระ3หยกธรรมะมโห3หมวดปูเนี่ยพวามินแก่จาบาพระกะซาตรงอะอติกุตุกังอะลุบวะขันธาโออโจเปไล่ต่อเลยกะเลเลมาอติญญามาไม่ใช่ได้ผู้ทุกข์เนี่ยคิดแต่ว่าญาณชื่อมาอนันต์อยู่โลยาล้นโมโลยาอะเทพบุคคลตามหยอกแก่ได้ตัดปัญญาก็เลยดิบก็ป้ามลาผู้เนี่ยบาละตรงสรอกธรรมะไต่ถาขันธ์ได้อะตัดปัญญาธรรมะไต่ถาขันธ์ได้จ้าไล่တော့อ้างอ้อตัวมาบ่เนี่ยมาพิจารณาเวปัญญาช่วยโอ้ลุมาโคบะลุมามาโคนั่นนะธรรมะก็บรรลุใต้ไหนมาเลยอาเดียนตะโคตามาโคดาบาเบียขานาชงเดมาโคนี่แหละชงโคธรรมะยี่ต้องอย่างตัวรู้ว่าเราลุยใต้แค่เพี้ยสีเปลี่ยนไหลดาบาเบียตับปิดาตับปัญญาที่นี่ก็ป้ามาลาบาบุเบียทับปิดขยันปารุทับขยันเลยกูหามามาโหเวเนมาถ้าได้อมหาดิเพคณะละได้เอเตดิเวยะ
อัตติญาหามาได้อัมมาขณะลาได้เอเตรีแต่อย่างไรเราบอกว่าตียาวต่ออาอาลีอันนาลีปลาตรงนี้เลยลงผิดไปแต่แค่กูตรงนี้ผิดตัวรอเราปัญญาที่น้องเมสเรียกว่าลุงอาซาปัญญาหรอละอัตติญญาบามละทีนี้มายาวปัญญาเลยปัญญาก็แทบไม่รู้มันผิดที่ปัญญาก็ไม่เชื่อชาติหรอกอารมณ์ปริมาณนี่แหละด้วยตัญญาติเปี่ยวနေပါတယ်ตัญญาติမထင်ရှားတယ်ရှိတော်ရှိတယ်ပြောင်းနေတာရှိတော်ရှိတယ်မထင်ရှားသေးတာအလွန်ပမန်းနေလို့ပညာဆိုတာတင်ညာနဲ့စရတာပညာမရှိသေးတော့ပညာသိလို့မဖြစ်သေးပြီးတော့ဒုက္ခနဲ့ကိလေသာအနာယူနိုင်တဲ့အင်အားကဒီကလေးလေးမှာလုံးဝမရှိသေးဘူးဗျဒါကြောင့်အဲ့ဒါကိုခွန်ကောင်းယူပြီးတော့ဒုက္ခကိလေသာကလေးလေးကိုထထောင်းတည်နေဒါတော့ထထောင်းတည်နေတော့စကားနဲ့သင်စားပြောတာပါလုံးမိုးတယ်ပေါ့ဗျာတရရခေါ်တော့လုံးမိုးတယ်ပေါ့လုံးမိုးတယ်ထထောင်းတည်နေလဲလို့ကလေးလေးဥဝဲနဲ့ငိုပြီးတော့ဖွားခဲ့ရတယ်အလုံးဒီတိုင်းကြီးပဲငိုပြီးတော့ဖွားခဲ့ရတာဒုက္ခနဲ့ကိလေသာကအလံယူလိုက်လို့နောက်ကြည်လာတဲ့အခါပညာတိလေးတွေပေါ်လာတဲ့အခါမှာပညာတိတွေပေါ်အောင်ပေါ်ထုတ်လို့ရပါလိမ့်အဲ့ဒါနဲ့အတ္တပညာလေးတွေသင်ပေါ်ရအတ္တပညာလေးတွေသင်တဏ္ဍပိတ္တာအကြောင်းလေးတွေရဖွယ်တင်ညာရတချို့တော့လည်းတော်လိုက်တာပါရဂူတောင်ဖြစ်ပေါ့ဒါဆိုလူအားကစုံပြီးတဲ့လားကဝလောက်တော့ရောက်ပြီသားပါစုံတော့မစုံသေးပါဘူးဘာဖြစ်လို့လဲဆိုတော့ဒီအတ္တပညာလောက်ကိုတော့ဒုက္ခနဲ့ကိလေသာကလုံးဝမကြောက်လို့ပါဘလောက်ပဲတတ်တဲ့ရှင်းတဲ့အရှင်ကိုမရောသေးတဲ့ညာကလပလုံးဒုက္ခနဲ့ကိလေသာအောက်မှာပဲထူထောင်နေရဒုက္ခကိလေသာအောက်မှာပဲပြားပြားဝတ်နေရမယ်ဒုက္ခကိလေသာကိုနိုင်သေးပါဘူးဒါကြောင့်တရားပိုင်းဆရာအတ္တပညာရအောင်မသင်ယူကြရကြဗျာဒုက္ခကိလေသာပြိုင်ပဲနှစ်ယောက်အနာယူနာလအောင်ဆွမ်းအားရရဖို့ရပြည့်တရားပိုင်းဆရာအတ္တပညာလေးရအောင်တသင်ယူကြလေလာကြနာယူကြမှတ်သားကြဖတ်ရှုကြရတယ်ဗျာအခုစုတ္တပံပရိယတ်ရဲ့စာသင်္ကေတကြီးဆိုတာလည်းပဲအဲ့လိုဓမ္မအတ္တဉာဏ်မျိုးပေါ်ထောင်းပြီးတော့နေတဲ့အနေအားဌာနပဲမြန်မာနိုင်ငံသာသနာတော်မြတ်ကြီးကိုတောက်ခံထားနိုင်တဲ့အင်အားတွေကပရိယတ်ကြီးစာသင်တိုက်ကြီးဗျပရိယတ်ကြီးစာသင်တဲ့ကသာသနာပြောက်မသွားရအောင်ရော့မသွားရအောင်တောက်ခံထားနိုင်တဲ့အားတွေကစာသင်တဲ့အလုပ်လုပ်ရတယ်ဆိုတာသူရဲကောင်းအလုပ်ပဲလောကသူရဲကောင်းတွေတဖက်ရန်သူကနိုင်ရလွန်မိုးရမယ်သူရဲကောင်းနေလားဒီခြားဝတ်စာဝဝဲရလဲဝတ်ဆောင်ကိုချက်ချက်ရဝဲရနေ့လက်နဲ့အကောင်းကိုကမ်းရတယ်တော့တဏှာကတဏှာတော့အခါခါတင်းခြေထောက်ကနေပြေးလို့မတော်နိုင်ဘူးလေရင်ရထားကလိုသေးလားရှိခဲ့ဆိုတော့ရင်ရထားတွေရထားတွေမြင်တယ်ပေါ့ဘုကခလာတော့မတော်ကားတော့စတဲ့အရာလေးပေါ့စီးစရာရင်ကလည်းလိုတာဒါမှအချိန်မီစံကျင်ပဲပြန်ပဲရန်တို့တွေကိုအနာယူလွန်မိုးပြီးတော့အောင်ပွဲဆင်တယ်မှာပရိယတ်တိစာပင်တိုက်ဆိုတဲ့အာဇာနီကလည်းပဲရှားဝတ်တစားဝဲရတယ်လက်နဲ့ကောင်းကိုကမ်းရတယ်ရည်ရထားကိုရှင်းနေရတယ်မိခေါ်ရတယ်သုံးချက်ခြားဝတ္တဇာဆိုတာဇာတင်တဲ့ရဲ့ခြားဝတ္တဇာဆိုတာစိတ်ကံရဲ့မေတ္တာရဲ့ပညာရဲ့သုံးချက်စိတ်ကံဆိုတာကြောင်းတဲ့ရဲ့အလားစိတ်ကံမပါကြောင်းတိုင်းမှာများပါတော့လဲမတိုးတဲ့စိက္ခာမပါစိက္ခာမရှိတဲ့အကြောင်းကဘလို့ကြည့်အများကြီးထားတာများတာပဲရှိမှာပဲအကိုရလာတုတ်တဲ့တဲ့ဆောင်ပေါ်မှာမဟုတ်ပါဘူးဝဲ
สิกขามาปาจังไรมาเนียบาตอเลมาโตเตสิกขามพี่กาสิกขามไลนาจังไรมาเนียบาตอเลตังโพเตสิกขามเนเนเลจังไรจารอนเด้งาชอบบาเรชีวิสิบยาเนเชนเนวิสิบยาตังโพเตเทบยาตาดนาด้วยอาคุยาเดสังอาริโตเตลาคุโลสาธินดาริตังอาริยาจินเนริยาจุมะเบียวนิบอบยาสังอาริยาจิยามาบอเอสิกันมาปาจังไดมาเนียบาตอเลมาโตเตสิกันไลนาจังไดมาเนียบาตอเลตังโพเตดาลิไลสุจามะสิกันมาปาจังไดมาเนียบาตอเลมาโตเตสิกันไลนาจังไดมาเนบาตอเลตังโพเตสิกันมะปาจังไดมาเนบาตอเลมะโตเตสิกันไลนาจังไดมาเนบาตอเลตังโพเตดาอย่างจ้องได้อัลละติสิกันจ้องได้อยิกติเมตตาเสียก็ตะเบะอปมาเมตตาทายะได้ตะเบะก็เสียอปมาเมตตาอยิกไปยะได้ปริญตมบอชิงๆแลเมตตาอยิกไปยะได้มิบะยามาตีပြီးတော့ปิสิลิบะทောက်ปั่นยะได้ဒီကတော့မှဒီပေါ်မှာလည်းမေတ္တာနဲ့อยิกไปยะได้จ้องနေတဲ့ရောက်လာတယ်ဆိုရင်လည်းဟာအေးချမ်းတော့ပါအေးချမ်းတာအဲ့လိုအေးတတ်တယ်ကုဆက်လာမေတ္တာနဲ့အရေးပေးရပါတယ်မေတ္တာဒီကြောင်းတည်းရဲ့အရေးတဲ့ကြောင်းတည်းရဲ့ထေဝါမှုဆိုတာကပညာပညာကကြောင်းတည်းရဲ့ထေဝါမှုပညာမရှိရင်ဒီမြတ်တဲ့တင်သေးနေမှာပေါ့ဗျာဒါကစုလာပြင်ကြတာပါကွာဘာမှလဲဆောင်အားမလုပ်ပါဘူးဆောင်အားကြီးပေါ့ပါညာနဲ့ဒီကပြန်သေးကြဒီကြောင့်လည်းကဓမ္မစီရာတွေကပဏပါအာသာတင်သားတွေကပဏပါစာချဖုံးကြီးကြီးတော်သလားမမင်းနဲ့တကယ်တော်တာအဲ့လိုစသည်ဖြင့်ပညာအတွက်မှာအတ္တတယောသူစာအထောက်ပြီးတော့နေမှကြောင့်လည်းဟာထဲဝါတယ်ခံရတယ်အများလေးစားမှုခံရတယ်ဒါကြောင့်တဲ့6ဝတ္တစာ6ဝတ္တစာက3ခုစိကံရဲ့မေတ္တာရဲ့ပညာရဲ့ဒါကြောင့်တဲ့6ဝတ္တစာကြောင့်တဲ့လက်နဲ့ကောင်းတာစာချဖုံးကြီးကောင်းကောင်းရှိရများများဆိုတာတဲ့ကောင်းကောင်းရှိရစာသင်္ဍာရီရလည်းတော်အောင်တကယ်ကြိုးစားရစာသင်္ဍာရီလည်းတော်ရမယ်ကောင်းရဆရာဘုန်းကြီးကလည်းအချာအဖို့အမောအပြောအပြောအစိုးတွင်ကျင်တဲ့စာသင်္တာလည်းအတက်တယောကျူစားတဲ့အထုတ်တဲ့ညာလည်းထက်တဲ့အဲ့လိုညာချက်ထက်ကြတဲ့စာချစာသင်နေရှိကြမယ်ဆိုရင်လက်နဲ့ကောင်းကိုကန်ထားရတာတွတ်တယ်မယ်ဒီကြောင့်လည်းတွတ်တယ်စာချစာသင်စက်လက်နဲ့ကောင်းကိုလည်းကန်ထားမှကြောင့်လည်းတွတ်တယ်မယ်တခါရင်ရထားဆိုတာကသတ္တမေတ္တာပညာကောင်းကြတဲ့တရားတော်မှာဘုန်းသူတော်ကောင်းတွေကိုပြောတာပါတရားကောင်းကြတဲ့မေတ္တာကောင်းကြတဲ့ပညာကောင်းကြတဲ့တရားတော်မှာဘုန်းသူတော်ကောင်းတွေရဲ့ပစ္စယနုဂ္ဂါကိုမီးပြီးတော့နေတာကိုပဲရေရင်ရထားကိုစီးတယ်လို့မိခိုတယ်လို့ပြောရတာပါဒါကြောင့်ဘဝအသုံးချဉာဏ်များဓမ္မအတိဉာဏ်များရရှိဖို့ရာအတွက်အာရိဓမ္မလမ်းကြောင်းကြီးမပြောင်းဖို့ရာအတွက်ဆာချစာသင်များကြိုးစားအားထုတ်ပြီးတော့သင်ပြပူချသင်ယူကြိုးစားဒါတော်မှာပေါင်းသူတော်တော်သူတော်ကောင်းတွေကိုလည်းလက်လမ်းမြေတော့ဟောပြောပြလမ်းညွန်ပေးဘဝအတုံးချအတိလေးရအောင်လို့ပြောပြရစောစောကပြောသလိုဌာနတည်းကလက်ဦးလေးစေးအေးရလေလက်ဦးလေးစေးအေးရလေပဲဗျဌာနကြီးသုံးလုံးမရကမှခန္ဓာတရင်ရမယ်လို့ကြာသွားမှာပေါ့။ကွာစိုးစိုးကဒါမှမမတည်။
สู้ๆกันเลยอะตีกันยังงารุบัวหาดีเช่นส่วนสองอะไรอะบีเนี่ยนายโอ้บ่เออเราจะได้เลยอะแต่ยังธรรมะอะตีเนี่ยยามาตาคุณอาดูเรตุกขานิกิเลสาวกันนายโอ้ล้มนายมาแต่ยังเตยะเตยะสุราห์ยังเบ็ดจิตุกะกิเลสาวกันจัตตาลงเตยะมาอย่างဘုရားတဲ့နေလုံးကစပါလာခဲ့တဲ့ဒီပြန်ပဲနှစ်ယောက်ကတသလုံးပြန်ရလိမ့်မယ်ဗျသူတို့ဝနိုင်တဲ့အားကလည်းတရားပဲရှိတာဗျတရားကလွင့်ဘယ်မှမတန်နိုင်ဘူးဗျတရားကိုကံထားတယ်ကလည်းအပမာရတတိဗျလူကိုလောကကနိုင်တယ်ဗျလောကကိုဓမ္မကနိုင်တယ်ဗျဓမ္မကိုတတိကနိုင်တယ်ဗျအဲအောင်အချုပ်ကတတိဆိုတဲ့တရားခုနမမေ့ဆိုတဲ့တတိရယ်မလျော့ဆိုတဲ့ဝိရိယရယ်တို့နှစ်ခုတို့နှစ်ခုကခုနဖွားဖက်ပြတဲ့ကိလေသာကိုအနာယုလွန်မိုးတဲ့တရားပါကံခွာတိန်ချုပ်ဖေရှားအနာယုလွန်မိုးတော့အပြည့်အနာယုဖေရှားပြီးတဲ့တရားပါကိလေသာဝအနံ့ယူတဲ့တရားပေါ့ကန့်ခွာတင်းချုပ်ဖယ်ရှားသောအားဖြင့်အနံ့ယူတဲ့မမေ့တဲ့တတိမလျော့တဲ့ဝီရိယဝီရိယကလျှော့တဲ့ဝီရိယမလျှော့တဲ့ဝီရိယလိုနှမျိုးရှိတယ်ကိလေသာအောက်ကိုရောက်သွားတဲ့ဝီရိယကိုလျှော့တဲ့ဝီရိယကိလေသာခိုင်းတာအကုန်လျှော့လို့တော့တယ်လောဘကိန္နာလှုပ်လဲဒေါသကိန္နာလှုပ်လဲအကုန်လုံးလျှော့လို့တော့တယ်ကိလေသာအထက်ကိုရောက်အောင်တင်နေတဲ့ဝိရိယကိုမလျှော့တဲ့ဝိရိယ။ဟေးလောဘမင်းခန်းနဲ့ငါလှုပ်လိုက်မယ်ထင်လို့လား။ဘာရမလဲကွာ။ဟေးဒေါသမင်းဟာရှိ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 လှုပ်ချင်တယ်ငါကလက်ခံလိုက်မယ်ထင်လို့လားကွာ။ဟေးကိလေသာကြီးအာမင်းတို့ခန်းနဲ့ငါမလုံးနိုင်ဘူးကွာ။အဲ့လိုကိလေသာအထက်ကတင်းတင်းရင်းရင်းနဲ့နိုင်ရလွန်မောနိုင်တဲ့ဝိရိယကိုမလျှော့တဲ့ဝိရိယ။အဲ့ဒါကိုလွယ်လွယ်ပြောရင်တတိမပါတဲ့ဝိရိယကလျှော့တဲ့ဝိရိယတတိပါတဲ့ဝိရိယကမလျှော့တဲ့ဝိရိယဒီတတိနဲ့ဝိရိယနှစ်ခုပေါင်းလိုက်တယ်ဆိုစိတ်ကအဆက်တဲသွားတယ်ဗျခဲမြအဆက်တဲရင်တစ်ခွက်တည်းနှစ်ခွက်တည်းနဲ့တော့စဖြစ်တယ်ဗျအဆက်မတဲရင်ရင်ခွက်တည်းအများကြီးချက်လဲစားလို့အဆင်မပြေဘူးဗျဆေးလည်းတောင်မျိုးပဲအစမတည့်ရင်ဆေးတွေအများကြီးသုံးလဲမာယောဂါမှမတော့ဘူးပြယောဂါတော့ပို့တိုးတဲ့တရားရဆေးများအစတက်ပြီးဆိုတစ်ခါတစ်ခါတော့သုံးလိုက်ရင်တိတိတသာယောဂါတတပြောက်ကင်းသွားတာအဲ့ဒါမျိုးလိုပဲမိမိတို့နေစဉ်သုံးနေတဲ့ဘုံဘောလောသုံးနေတဲ့ဝီရိယနော်ဒုတိယဝီရိယမရှိကြတော့မဟုတ်ဘူးဗျရှိတယ်သို့တော်လည်းဝီရိယကအစမတည့်တဲ့ဝီရိယဖြစ်နေတယ်လောဘနဲ့သွားဆက်လိုက်ဒေါသနဲ့သွားဆက်လိုက်ကိလေသာပေါင်းစုံနဲ့သွားဆက်လိုက်ဆိုလောဘကလောဘဒေါသမောဟကိလေသာတွေကအဘွားလွန်မိုးထားတော့ဝိရိယကကိလေသာအောက်ကဝိရိယဖြစ်တော့လောဘဒေါသမောဟနဲ့ဆက်နေတဲ့ဝိရိယဘာအာနိသင်မှမရှိဘူးဗျစိတ်ကိုဆက်ခါးစီတယ်ပူလောင်စီတယ်ရှုပ်ထွေးစီတယ်အဆက်မတည့်တော့ဒါကြောင့်လည်းတနေ့လုံးပြည်လွှာယုံကံတလုတ်တလုတ်တည်းလောက်တာတလုတ်လုံးလုံးနေတာဘာမှအေးချမ်းတဲ့အရာတာမပေါ်ဘူးဆိုတာအဲ့ဒါပေါ်အဆက်မတည့်တာဝိရိယဝိရိယကစက်ရမှာကတတိနဲ့သွားစက်ရမှာကိုလောဘနဲ့သွားစက်လိုက်ဒေါသနဲ့သွားစက်လိုက်မောဟနဲ့သွားစက်လိုက်အဆက်မတည့်တော့အရာတာမတွေ့ဒုက္ခကလည်းနှောင့်မဆုံးကိလေသာကလည်းနှောင့်မဆုံးဟာအဆက်တဲသွားတယ်တတိနေဝိရိယတွက်လိုက်တာနဲ့ဝိရိယကအဆက်တဲသွားတော့လှုပ်တဲ့စိတ်ငြိမ်းပူလောင်တဲ့စိတ်ငြိမ်းအေးဟောသမာဓိပေါ်လာတယ်သမာဓိပေါ်လာရင်ကိလေသာကိုနိုင်တာပါတဲ့ကိလေသာကိုကန့်ခွာထိန်းချုပ်ပယ်ရှားသောအဖြစ်အနာယူနိုင်ပါပြီစိတ်ငြိမ်းတဲ့ငြိမ်းချမ်းလာရင်ဉာဏ်ကိုဖွင့်ပေးနိုင်တော့တာဉာဏ်ပွင့်နေကြဉာဏ်ပွင့်လာတာနဲ့တကယ်ကြောင့်ဟောဒုက္ခဖွားဖက်ဒုက္ခ
ทุกข์ก็เนี่ยเอามาตะเพ็ดขันพี่รอดาเปียอสุขังอายุภิเปี้ยงพี่รอดาเปียจนเราไม่เสพตะตะลาราไม่รู้ผู้เค้าเนี่ยกุญีผู้ลาราเค้าเนี่ยลูกบัวเนี่ยอันนี้ก็ก้าวหมดเตยาตะမျိုးได้เยเค้าเนี่ยก้าวหมดเตยาဆိုတာก็แลต้วอาปามาลุกเตยเค้าเนี่ยต้วอามาปาหอชื่อจีชื่อนี่เว้ยอาชิงกုံซ้าเด้เค้าเนี่ยถ้าอย่างจนเราก็ต้วอาไปผู้ลาราลูกตะแต่อาจารย์เนี่ยเนี่ยมาပြီးတော့เมเมเมยะเมไอ้ปျော်มิไอ้ปျော်มิปျော်ยาปျော်မျောနေมาဆိုတော့ကျွန်တော်ကနှိုးစက်ချไปဖို့ลาราခင်ဗျာเนี่ยဟုတ်တယ်ဒုက္ခကกิเลสาเนี่ยတွဲထားရင်အယံစွာတယ်เนาะမိပပကြာလောင်စွာတာချုံကြငွေရလောင်စွာတာกิเลสาเนี่ยခွဲထားစမ်းကြည့်ပါဒုက္ခသိတဲ့ဘောကောင်းတာသိတဲ့ဘောကောင်းတာညာရဲ့တပည့်လာခန္ဓာဟုတ်ပါတယ်ဒုက္ခဆိုတာကပယ်လို့ရတဲ့တရားမဟုတ်ဘူးလေဉာဏ်နဲ့အနာယူရတာကြကိရိတာတာပယ်လို့ရတာဒုက္ခပယ်လို့မရဘူးဒုက္ခကဉာဏ်နဲ့တာအနာယူရတာဒါကြောင့်ဉာဏ်အကူရောက်သွားပြီဆိုရင်ဒါဉာဏ်ကဒုက္ခကိုနိုင်တော့တာပေါ့ဒီလိုဆိုရင်ဘဝအနဲ့တရားဆောင်အားများတန်းစီပြီးကောက်ပြီးတော့ပေါ့ဗျာအဲ့တော့အစိုးနှစ်ခုပါတယ်အစုံကအနိုင်ဝနည်းကလေးကိုပိဋကသုံးပေါ်အနည်းချုပ်ပြတဲ့အပမာဒတရားကအနိုင်ဝသုံးပေါ်ပုံနည်းစနစ်သူကပြပေးတယ်တတိဝရိယနဲ့ကိလေသာအနိုင်ယူပါတတိဝရိယကောင်းလာရင်စိတ်ညင်လိမ့်မယ်စိတ်ငြိမ်ညံပွင့်လိမ့်မယ်အခါရခက်လာတဲ့ဒုက္ခညာအောင်ပါဒုထောက်တပည့်ခံပေးလိမ့်မယ်အဲဒီလိုမှလူဘဝဟာနေတာထိုင်တာဖြစ်ပြီးတော့ဘဝနှစ်တည်းပေါ်လိမ့်မယ်ဗျာအိခါသုံးပါးမြတ်တရားပြီးပြီးဝါဝပေါ်လာမှာဗျစိတ်ငြိမ်ပြီးဆိုသမာဓိပေါ်စိတ်တောင်းချမ်းမှုထိန်းနိုင်ပြီဆိုရင်ကိုယ်နှုတ်တောင်းချမ်းမှုထိန်းနိုင်တယ်ကိုတိလကအလိုလျောက်ရတော့တာဗျပညာပါပေါ်လာပြီဆိုတော့အိခါသုံးပါးအဲ့ဒါဘဝရဲ့အနှစ်အဲ့တော့တရားအကုံလုံးကိုသိခသုံးပါးစတဲ့တရားအကုံလုံးကိုထိမ့်ချုပ်ဂိမ်တွေထားတာပါဒီအဲ့ဒီတတိကိုစိမ်လို့တင်စားပြောတာစိမ်ရဲ့အဓိပ္ပာယ်၅မျိုးလောက်ယူလို့ရပါတယ်လောကမှာစိမ်တစ်လုံးစရတရားတည်းရှိတယ်စိမ်တစ်လုံးတရားတည်းကအနံကလည်းကောင်းအရာဒါကလည်းကောင်းပေါ့ဗျာတို့စားမိလို့ရှင်ဒီပြန်တရတိတောင်သိမစားကြတော့တကယ်ပွဲတိုးတဲ့တရတိဟုတ်ဗျစိတ်နှလုံးတရတဲ့အဲ့ဒါမျိုးလိုပဲတရားအရာမှာစိတ်လို့ခေါ်ရတယ်ဟောဒီတတိသာသနာကျင့်စဉ်ထဲမှာသူကအချုပ်ပြသာသနာကျင့်စဉ်အကုန်လုံးကိုတတိနဲ့ချုပ်ကန်ထားတာဗျတတိရလဲစိတ်တတိတွဲတဲ့စိတ်နဲ့သာထိမယ်ဆိုရင်ပဲအာယုံနဲ့ပဲထိထိအထိခါရတဲ့အာယုံကလူကိုစွမ်းအားတစ်ခုခုတော့ပေးသွားတာကြီးပဲတရားအရသာတစ်ခုခုတော့ပေးသွားတာကြီးပဲတတိယတရားအရသာပေါ်အောင်လုပ်ပေးတယ်စွမ်းအားရရအောင်လုပ်ပေးတယ်တတိတွဲတဲ့စိတ်နဲ့သာထိမယ်ဆိုရင်ပဲအာယုံမဆိုလူကိုကောင်းမွန်တဲ့တရားအရာတာပေါ်အောင်ဆန်းဆောင်ပေးနိုင်ပါလေ။လောကမှာမပြီးတော့မချောက်တော့ဘာဖြစ်လို့ဖွဲ့တိုးနေရတာလဲ။ဒီပုံနေတဲ့မပြီးတယ်မချောက်တယ်ဘာလို့ဖွဲ့တိုးတာလဲဆဲ။စာတင်ကောင်းလွန်လို့ပေါ့ဗျာ။စာတင်ကောင်းလွန်လို့မပြီးတယ်မချောက်တယ်ဖွဲ့တိုးနေကြဗျာ။ဘယ်ဆံအများကြီးပြေဝဲစားရတာဗျာ။စာတင်ကောင်းတော့ဖွဲ့တိုးတာပေါ့ဗျာ။မချောက်ကလေးကမွေးတယ်ဟဲ့မွေးတယ်ဟဲ့တောင်ဖြစ်နေပါရောဗျာ။ညာနေမပြောဘူးမွေးတယ်ပြောတာ။စာတင်ကောင်းလို့။စာတင်မပါဘဲနဲ့သူ့ဟာတော့ပုတ်တယ်ငပုတ်။ဘသူကစားမလဲဗျာ။အလကားပြေတော့မစားဘူး။ဝယ်ဖို့များအဝေးကြီး။ဝယ်သုံးဖို့များအဝေးကြီးပဲ။စာတင်မပါဘဲနဲ့သူ့ဟာတော့ပုတ်နေတယ်ငပုတ်။အလကားပြေတော့မစား။စာတင်ပါလို့ငပိမချောက်ပွဲတိုးတာ။အဲ့ဒါမျိုးလိုပဲဗျဒီခန္ဓာဝေထုံနာထုံကြီးဒုက္ခထုံကြီးအပုထုံကြီးကလည်းပဲ
ตัดที่สาลุญะขับไปเนาะโอ้ทีละอายะดาริบ่อเรตมะริอายะดาริบ่อเรวิปัตตนาอายะดาริบ่อเรအမှန်တန်ကောင်းမွန်တဲ့တရားအရာဒါလေးပေါ်တယ်။ဒါရီသမီးကြီးကျွေးရတာဒါနအရာဒါလေးပေါ်တယ်။ဈေးဝယ်ရတာအဖို့အခါပြီးတော့ဒါနအရာဒါလေးပေါ်တယ်။ဈေးရောင်းတော့လည်းပဲဒါနပြောင်းရောင်းတတ်လို့ဒါနအရာဒါလေးပေါ်တယ်။နေမကောင်းတံမကောင်းဖြစ်လာတော့သီလအရာဒါပေါ်တယ်။တမာရီအရာဒါပေါ်တယ်ဝိပဿနာအရာဒါပေါ်တယ်။အသေးကြီးလို့အိုမင်းရင်ရောလာတော့တိရအရတာပေါ်တယ်၊သမာဓိအရတာပေါ်တယ်၊ဝိပဿနာအရတာပေါ်တယ်၊တတိသတ္တခ။ဩရာဩခကောင်းကောင်းရမယ်။အရတာရှိတဲ့ဩချင်းဖြစ်လာ။တတိသတ္တခပေးနာတော့လေနာဖရမယ်။နာရတာတရားအရတာကောင်းကောင်းပြင်မယ်ဗျာ။ဒါကြောင့်အရတာကင်းမဲ့တဲ့ဒီဒုက္ခထုတ်ကြီးအပူထုတ်ကြီးကိုအရတာရှိလာအောင်ကောင်းတဲ့အရာသာပေါ်လာအောင်လို့တတိယစာပေါ်မှာခက်ခက်ပြပါစေအရာသာကောင်းအောင်လုပ်ပြပါလေဒါကြောင့်လဲတတိကိုစိန်တလုံးနဲ့အနံ့မွေးကအရာသာထူတာစိန်တလုံးအနံ့လဲမွေးအရာသာလဲကောင်းပေါ်ဗျာစိန်တလုံးတရတိအနံ့မွေးကအရာသာထူတာစိန်တလုံးတတိဆိုတဲ့စင်တလုံးလဲအဲ့လိုပဲအယတကင်းမဲ့တဲ့ဒုက္ခခန္ဓာကိလေသာနဲ့တွဲနေတဲ့ခန္ဓာကြီးအယတရှိအောင်တရားအယတပေါ်အောင်စားပါမှာသူကဆောင်ရွက်ပေးပါလေဒါကြောင့်လဲတတိကိုစင်တလုံးနဲ့အယတရှိအောင်အယတကောင်းအောင်စွမ်းဆောင်ပေးနိုင်တာဖြစ်တဲ့ကြောင့်စင်တလုံးအတကြီးလာရင်မြဲကြင်ထားရမှာပါတတိပေါ့ဗျာလူကြီးရဲ့အလှကလည်းတရားပဲရှိတာ哦တရားကိုချုပ်ကန်ထားတာကလည်းတတိဘောဗျာပြီးတော့တတိဆိုတာကကျင့်တဲ့တရားအရာမှာတော့မင်းပေါ့ဗျာဘယင်ပဲခေါ်ခေါ်မင်းပဲခေါ်ခေါ်ပေါ့တော့ကမင်းတို့ဘယင်တို့ဆိုတာနန်းတော်ထဲမှာဇာဇပရင်ထက်တက်ပြီးတော့စံမြန်းနေတဲ့အခါနတ်တော်တဲ့ကဘသူပဲဝင်လာဝင်လာရှင်ဘင်းကထပေးဖို့မလိုဘူးနော်ဘသူလာလာထပေးဖို့မလိုဘူးဝင်လာတဲ့လူကသာဘယင်တံဦးညောပြီးတော့ဝင်ရတာဗျဒါကြပြင်းနဲ့တက်ထန်နေတဲ့ရှင်ဘင်းကတော့ဘသူလာလာနေရာကရှင်ပေးဖို့မလိုဝင်ရောက်လာသူသာဘယင်တံဦးညောပြီးဝင်ရတယ်အဲ့ဒါမျိုးလိုပဲသတိဆိုတဲ့ဘယင်ကလည်းဘာကြောင့်မှနေရာကရှင်းပေးဖို့မလိုပါဘူးဓမ္မပရင်ထဲမှာတက်ထိုင်နေတဲ့တတိစာဝဲနေရေးကြောင့်လည်းရှင်းပေးဖို့မလိုဘူးဗျဟုတ်တယ်စာဝဲနေရေးခုမှလောက်တာမှမဟုတ်ပဲတတန်တရားလုံးကြားလာပါပြီဟောဒီစာဝဲနေရေးခန္ဓာကိစ္စဟာရေးလို့မှမရတော့ပဲတရားဆိုတာကသာသနာ့မြေတွေ့တုံးလေးတရားလမ်းကြောင်းပေါ်တုံးလေးလုံနိုင်တာဟုတ်ဗျဒါကြောင့်စာဝဲနေရေးကြောင့်လည်းတတိဘယင်မင်းတရားကဓမ္မပဒံထဲကရှင်းပေးဖို့မလိုပါဘူးတဲ့။ဇာဝဲနေရကတာတတိစရေဘယင်မင်းတရားထာဥညွတ်ပြီးဝင်ရမှာပါ။ကျွန်တော်ဒါနပါခင်ဗျာ။ကျွန်တော်ကသီလပါခင်ဗျာ။ကျွန်တော်ရကျွန်တော်ကသမာဓိပါခင်ဗျာ။ကျွန်တော်ကဝိပဿနာပါခင်ဗျာဆိုပြီးတော့တရားပုံစံနဲ့ဥညွတ်ပြီးဝင်ရမှာ။တတိဘယင်ကတော့ဓမ္မပဒံထဲကလုံးဝရှင်းပေးဖို့မလိုပါဘူး။စာဝင်နေရကုမလောက်ထားမှာမဟုတ်ပဲတတန်တရားလုံးလောက်ခဲ့တာကြာပါပေါ့လားဒါကြောင့်အာဘူးအာလုံးရှုပ်တယ်ဆိုဘုရင်ကြီးကနေရာရှင်းပြရတာအိဗေပေါ့ဗျာမအာဘူးလုံးတရားရှုပ်လို့ပြောကြတာအမှန်တော့လုံးရှုပ်တာလည်းမဟုတ်ပါဘူးဗျာအတိရှုပ်တာပါကိရိတာတွေပိတ်ဖုံးနေတော့လုံးရှုပ်နေတော့ကုသိုလ်တရားအဆက်ပြတ်သွားတာအဲ့ဒါကိုပဲလုံးရှုပ်တယ်လုံးရှုပ်တယ်ပြောကြတာအဲ့တော့သတိပယင်ကဘသူလာလာဆင်းပေးဖို့မလိုဘူးစီးပွားရေးကြောင့်လဲသတိပယင်မင်းတရားကဓမ္မပရင်ထဲကဆင်းဖို့မလိုဘူးဩစီးပွားရေးကုမလောက်တာမှမဟုတ်ပါတတန်စရာလုံးကြာလာပါပြီဗောဗျာဘိုးလာလို့လဲသတိပယင်ကြီးကနေရာကဆင်းပေးဖို့မလိုဘူးလေ
อุรากุมาอุรามาโมโหกตันเตยาลงโอเกราจาลาบาบิโกบวายีโลมาไม่ย่าดอเบเตยาจาเตยามันตีดงเลยลงย่าละตติปะยัญญียะโหอาลาละสิ้นปียะเตยาลาละสิ้นปียะเบต้วนน้อมมะเลยเปียเอปะตุลาลาสิ้นไม่ไปบุกว่างาบะยิงกว่าโซเรตะโบเมือเนธรรมปะเรนแท้มาตติหะเมเรนสัมญะเนยามาบาโอลาโลเลยตติปะยังมาสิ้นไปบ่มะโลกูตุลุบบ่าวล่ะเปียแท้จีบีมะลุ่งไหนดอบูโอลาก็ยูยูบ่ฮู้บูทุ่งเนดาเนโอย่าดาทุ่งเนดาเนဆိုတာကခါနာတာတို့ဒူးနာတာတို့စတဲ့ဥစ္စာတွေကိုทุ่งเนดาเนလို့တင်စားပြောတာဗျทุ่งเนดาเนโอย่าดากูตุมะลุ่งไหนดอบูไทมะกงท่ามะกงตวามะกงลามะกงเนအဲ့လိုဆိုတတိပယံကြီးကနေရာဆင်းပေးရတဲ့အဓိပ္ပာယ်ပေါ့ဗျတကယ်တော့တတိပယံကမဆင်းပါနဲ့။ဦးချင်းတရားကသာတတိပယံသာဥညွတ်ပြီးဝင်ပါကျွန်တော်မင်္ဂလာဇရာပါခင်ဗျာဒီလားပို့တိုးပေးနေအောင်လို့ကျွန်တော်ကကူညီလာပါခင်ဗျာကျွန်တော်ကဒီလားတမရိဥပဒနာတိုးအောင်လို့ကိုညီပေးတာပါခင်ဗျာမင်္ဂလာဇရာပါခင်ဗျာအဲ့လိုမင်္ဂလာဇရာဖြစ်အောင်တတိပယံကလုပ်ပေးတာအဲ့ဒါစိတ်တလုံးဗျအိုရင်လည်းအယတာတွေးရမယ်လေနိုင်ရင်လည်းအယတာတွေးအောင်သူလုပ်ပေးတယ်လေကိုတို့လုပ်ပါအောင်လားမလုံနိုင်ဘူးကျောင်းမကြီးကအတော်မကောင်းတာဩနာတဲ့ဒုက္ခလာတာနဲ့တတိပယံကြီးဓမ္မပဏ္ဍိတ်ကရှင်းပေးရတယ်ဗျနာရာကုမနာရာမမဟောပဲတန်လျာလုံးနာခဲ့တာကြာလာပြီဗျသူကြောင့်တော့တတိယဓမ္မပဏ္ဏတေကဆင်းဖို့မလိုဘူးလေဗျာနာကွာမင်းဟာမင်းနာကျင်တာငါတို့ပဏ္ဏတေကဆင်းမပေးနိုင်ဘူးမင်းကတာငါတန်သီလသမာဓိဝိပဿနာပုံစံနဲ့ဥညွတ်ပြီးဝင်ပါဟုတ်တယ်ဗျာတတိကောင်းနေတဲ့ပုဂ္ဂိုလ်တန်ကိုနာဒုက္ခကလည်းဥညွတ်ပြီးဝင်ရပါလေဗျာအဲ့အောင်ဘာကိစ္စကြောင့်မတတိကဓမ္မပရင်ထက်ကဆင်းဖို့မလိုပါဘူးတဲ့။ဒါကြောင့်လည်းသူကိုစိန်တလုံးလို့ခေါ်တာဗျ။အာနံမွေးပါအယတာထူတာစိန်တလုံး။နောက်တစ်မျိုးကစိန်ခေါ်တယ်။စိန်ခေါ်တယ်ကအားပြိုင်တာပေါ့ဗျာ။အနံယူအားပြိုင်တာစိန်ခေါ်တယ်။ဘဝမှာစိန်ခေါ်စရာကချုံပြောရင်ခုနနှစ်ခုပဲလေ။ဘယ်ဘာတဲ့နေတုန်းကတော့သူတို့စိန်ခေါ်တာကိုကခံခဲ့ရတယ်မဟုတ်လားဗျဒုက္ခကိလေသာစိန်ခေါ်တာကိုကခံခဲ့ရတော့သဏ္ဍာန်စရာကြီးရဲ့ဖွာခြင်းတုန်းကတော့ဥဝဲဥဝဲနဲ့သူတို့ကစိန်ခေါ်တာခံခဲ့ရတယ်သူတို့အနံ့ယူတာခံခဲ့ရတယ်ဗျကြီးလာတော့မိမိတို့ဘက်ကယရဏသုံးပါးရှိတယ်လေဗျသာသနာရှိတယ်လေဓမ္မကျင့်စဉ်လုပ်ငန်းတွေကိုယ်မှရှိတယ်တော့သူတို့အပေါ်စိန်ခေါ်နိုင်ရမှာပေါ့တတိယတကယ်လည်းစင်ခေါ်နိုင်ပါလေဒုက္ခကိုစင်ခေါ်နိုင်တယ်ကိလေသာကိုစင်ခေါ်နိုင်တယ်တတိယကိလေသာကိုတကယ်နိုင်တယ်ဆိုတော့ကိလေသာကိုတက်ရဲ့စင်ခေါ်နိုင်တယ်တတိကြောင့်ညာပေါ်လာတော့ဒုက္ခကိုပါအနိုင်ရလွန်မောနိုင်တာဖြစ်လို့ဒုက္ခကိုလည်းစင်ခေါ်နိုင်ပါတယ်ဒုက္ခကညာအောင်ရောက်သွားရင်ခုနပြောသလိုပေါ့ကျွန်တော်ကတွန်းအားပေးဖို့လာတာပါခင်ဗျာနှိုးစက်ချပေးဖို့လာတာပါခင်ဗျာနဲ့ညာအောင်မှာဒုထောက်ဖဲတယ်ပြီးတော့ကျွန်တော်ကဘဝမှာတီးဖို့အရေးအကြီးဆုံးဖြစ်တဲ့ခန္ဓာရဲ့ပြောင်းလဲဖောက်ပြန်တဲ့အိစာသဘောသိပ္ပံကြီးကြပြဖို့ကျွန်တော်လာတာပါခင်ဗျကျေးဇူးတောင်တင်ရမလို့ဖြစ်တာတရားဒုက္ခတွေကဟုတ်တယ်တရားမမေ့ရတာသူတို့ကြောင့်ဗျကိုယ်တော်မမေ့ရတာသူတို့ကြောင့်ဗျခန္ဓာရဲ့ညင်းဆဲတဲ့ဒုက္ခသဘောကျွန်တော်လက်တွေ့ကြသိပ္ပံကြီးကြပြပေးဖို့ကိုညီဖို့ကျွန်တော်လာတာပါခင်ဗျာခန္ဓာရဲ့ကိုယ်လိုမလိုက်တဲ့အနတ္တသဘောကိုယ်လိုနေဆန်းကျင်ဖက်လို့အာနာဆန်းတတ်တဲ့အနတ္တသဘောကျွန်တော်ကသိပ္ပံနည်းချကြလက်တွေ့ပြပေးဖို့လာတာပါခင်ဗျာညာအောင်မှာဒုက္ခကတပည့်ခံလိုက်တဲ့အခါဒုက္ခကိုစိန်ခေါ်နိုင်တယ်ဘာတူကြောင့်လဲတတိတတိကြောင့်ပဲလေဒီညာဘာကြောင့်ပေါ်လဲတတိကြောင့်ပေါ်တာစောစောပိုင်းတော့သိအောင်လည်လာတာတယ်
นายุทธนายุทธะเรพัตมาตาธาเรพัชุทธะเรตติเนอะริอติติโตมิเตนสีตาอะเยจังโลต้องเมจโลตติเนเปียงพอต้องไล่ดอทุกขกิเลสดอบ่อาเปียนไหนเดสิ่งขอนั่นเดกิเลสตานอกมาก็ซ้องเนี่ยมาซ้อริมมาตะญากงสีเดเปียปยัตนะမျိုးสงสีเดสินเยမျိုးสงสีเดเบยันမျိုးสงสีเดอันเดนโนซงเนกงสีเดชုံပြောတော့กิริตานอกมาซูดากงสีเด๊ะแล้วกิริตาโหตติยะสิงขอท้าไล่တော့กิริตานอกไล่ไปเจออซูดิก็บาสิงขอยายောက်ตัวเลยเด๊ะだจองอซูโกนายอะกองไปจั่นไคสิงตะโลอซูมันตะญะอะกงสิงขอนันเนอาเปญนันเนอนายุนันเนกงมุนันเนกิเลสอบกิเลสอมตะซูเลยสิกิเลสอบมาอนายุล้นมุနိုင်เลยกิเลสอนายุนั้นတော့ทุกข์บ่บานายุล้นมุနိုင်เลยเอ้อโลอซูก็နိုင်ได้จังเลยสิ่งตรงเนี่ยอซูก็နိုင်อากองปั่นจั่นไคสิ่งตรงตะติก็สิ่งตรงတော့ပြောละตะติมะเมสิ่งม้วนนี่บ่เปียตะกะสิงเยรณาอภุตันเนสิงเยรณาตันผู้อลွန်ជីတဲ့สิงเยรณาสิงซื้อတဲ့เยรณาตันผู้อมตะជីတဲ့ภาษาญาติเวพี่ต้องยะโธตุเวตติยะแลตันผู้อชีมาซงเลยบวชมาตันผู้อชีมาซงဖြစ်တဲ့ญานကိုตูพอทุบไปดาเนี่ยญานကိုอภุพอทุบไปတော့ไปดาญานเจ้าก็တော့อะยายามาอภุตันนี่ဖြစ်จ๋าเลยญาလူလည်းပဲညာကြောင့်တန်ဖိုးရှိတဲ့လူဖြစ်တယ်ဗျာ။ပိုက်ဆံလည်းညာကြောင့်မလို့တန်ဖိုးရှိတဲ့ပိုက်ဆံဖြစ်သွားတယ်ဗျာ။တထောင်နံဆက်ကိုလေးတည့်ရွဲ့ညာရှိတဲ့လူကတုံးလိုက်တော့တင်းတန်းကရိမကတန်တဲ့ဒါနတိလသမာဓိဥပဒနာအမျက်တည်းများကြီးရနိုင်တယ်ဗျာ။ဆက်ကိုတည်းမှာရေးထားလိုက်တော့တထောင်လို့ရေးထားတဲ့ကိုယ်မှာရှိတဲ့အတိညာတထောင်နံညာမဟုတ်ဘုရားဌာန်ကယရဏသုံးပါးဌာန်ရထားတဲ့ဉာဏ်ဆိုတော့တန်ဖို့အမတန်းကြီးတဲ့ဉာဏ်။ဒါကြောင့်ပိဋ္ဌံတထောင်နံ16ရဲ့အကြောင်းပြုဒါနတွေအများကြီးရနိုင်အောင်သီလသမာဓိဥပဒနာတွေအများကြီးရနိုင်အောင်ဉာဏ်ကစွမ်းဆောင်ပေးတာ။ဒါကြောင့်တန်ဖို့ကြီးလွန်းလို့လည်းပဲတတိဝစိမ့်လို့ခေါ်ပါလေရ။အဖိုးလည်းတန်အမျိုးမှန်လမ်းညွန်စိမ့်တလုံးတံဖို့လည်းကြည့်တယ်အမျိုးလည်းမှန်တယ်လာတန်းသွားနေအောင်လာညွန်ပေးတယ်တတိနဲ့ဝရိယမှန်တော့လည်းလည်းနဲ့ဓာမီနှိပ်တာပါပဲဗျာတတိဝရိယညာလည်းနဲ့ဓာမီနှိပ်တာပါဗျာတတိဝရိယနှိပ်ပြလိုက်တော့ညာဝင်လင်းလာတာပဲဗျာအဖို့လည်းတန်းအမျိုးမှန်လမ်းညွန်စိမ့်တလုံးတံဖို့မဲ့လာတဲ့ဟောဒီအိုထုတ်ခန္ဓာကြီးကိုတိလသမารိဝိပဒနာပုံစံနဲ့တံဖို့အမတန်မြင်မာတဲ့ခန္ဓာဖြစ်အောင်သူမြင့်တင်ပေးပါတယ်တံဖို့မဲ့လာတဲ့ဟောဒီအပူထုတ်ကြီးကိုတံဖို့ကြီးမားလာတဲ့တိလသမารိဝိပဒနာပိုင်ရှင်သိက္ခာပိုင်ရှင်တရားပိုင်ရှင်ဖြစ်တဲ့ဖို့တံပုဂ္ဂိုလ်ဖြစ်အောင်ဆန်းဆောင်ပေးနိုင်တယ်တတိလွတ်လွတ်ရှိရင်နေ့စဉ်စားတာအကုန်လုံးကဥစားနာစားတေစားလေးကြီးကုန်ဖြစ်ကုန်တယ်အဲ့ဒါကိုပူပေးနာပြီးသေပဲလွတ်ကြောင်းဖြစ်တဲ့စာအကောင်အဖို့တန်နေရအောင်စာအကောင်အဖို့တန်နေရအောင်တတိယဉာဏ်ဖော်ပြီးတော့မြင့်တင်ပေးပါလေဗျာ။ဘာမစောအကောင်ဖို့တန်လုပ်ပေးတယ်ဗျာ။အဲ့ဒါအဖို့တန်အောင်စမ်းဆောင်ပေးနိုင်တာဖြစ်တော့အဖို့တန်တဲ့ဉာဏ်ကိုဖော်ထုတ်ပေးနိုင်တာဖြစ်တော့တတိကိုစိန်တုံးနေရအဖိုးလက်တံအမျိုးမှန်လမ်းညွန်စိမ့်တလို့နောက်တစ်မျိုးကစိမ့်ဖူးတယ်ဗျာ။ဩစေတီတွေမှာပေါ့ဗျာ။ထီးရဲ့အထက်ကဒိတ်ဆုံးကဟိုစိမ့်ဖူးလို့ခေါ်တယ်လေ။စိမ့်ဖူးကဘယ်ရမှာစေတီမှာဒိတ်ဆုံးကဗျာသူက။စေတီကြီးတွေမှာစိမ့်ဖူးကဒိတ်ဆုံးကဗျာ။ဒိတ်ဆုံးကတင်ထားတာစိမ့်ဖူးလို့ခေါ်တယ်အဲ့ဒါမျိုးလိုပဲတတိကလည်းပဲသာသနာစိန်ဖို့တရားစိန်ဖို့ဘာပဲလုပ်လို့စိန်ဖို့တင်ပြီးလုပ်ရတယ်ဗျာစိန်ဖို့ကိုအောက်လျှော်လိုက်အောက်ချလိုက်တာနဲ့လျှော်လိုက်တာနဲ့တခုမဟုတ်တခုတော့ချုပ်ရင်း
ช็ดช่อเต็มบ้ากงนายะรู้เล่าแม่ส่วนแต่ที่เสียงผู้ก็เต็มมาลูว่าโอ้ไม่พอในบ้านที่ท้องชาวชีวิตอยู่แม่ปีว่าติดจ่าเนี่ยเส้นเนี่ยขนาดพี่ตัวเนี่ยยาแต่ที่ได้ย่อตัวยิ่งดังมากูตัวสาวย่อตัวมาเลยยะรู้เล่าอย่างแต่ที่เสียงผู้ก็เต็มมาลูว่าเส้นเนี่ยไม่พอไม่พอที่ชีวิตอยู่แม่ตามบทจีมาละเร่ดานะสิสิติจาอภิวายามะทีละเชียงต้องเย็นตติสิงผู้โอเต็มมาเชียงต้องบาพระพุทธเจ้าเย็นตติสิงผู้โอเต็มพิฆามาสร้างมาอาชีจาอภิวายามะยาพระสิขโอเย็นตติสิงผู้โอเต็มพิฆามาสิขโอบาสิงผู้ไม่เต็มไปเนสิขโอรปะสักกาโซไลดาส่งโนส่งตัวได้มุล่ะสิกะพระสิจะไม่ยอมบ่มุล่ะเปียสิกะพระฌีไม่อยากพระกงแลมะปอสิ่งผู้ไม่เต็มแม้เนี่ยพระฌีขอไล่ดาปี้ยงไม่ปี้ไล่ดาอากุเสียซ้อนอากะตะเกร้อป้อมล่ะบ่ผู้ตามันกุตุลิหลอกดอยามมาบ่ยาโพยโยจีเสียฮ้อเนี่ยอะหังอะหังส่วนแล้วอศีพระอศีพระอะหังลงแล้วสิ่งผู้เต็มมาพระสิ่งผู้เต็มมาพระปริตัตติยาชอบจริงชอบมาบ่พงศ์เจพยาพงศ์เจพยาอาหารเล่าอย่างสิงพูดเต็มมีมาอาหารเล่าป่าพยาป่าพี่รู้เลยพยาอาเชียนพยาสิงพูดเต็มมาอาหารมาอันนี้สารมีมีเนี่ยวิปัสนาอายุเพียงมาพยาทุกข์ขารมีอะไรต้องตั้งแน่แน่วิปัสนาอายุเพียงมาอันนั้นได้หรอไอ้ชีวิตจิตอยู่ต้องตั้งแน่แน่ยังพอมาเอาแต่อาหารอาหารเล่าได้ต้องมาสิงพูดเต็มมีมาเล่าป่าโอ้รอดเลยสิงผู้ติ่งมาโอ้ไรป่ารอล่ะสิงผู้ลิ้นเนี่ยจ้ะโอ้ข้ากองงอยามาบ่มาจำมามาพี่เลยตติมาป่าเลยนามาเป็นตติป่าเลยนามาเป็นนามเนี่ยดูดูด้อสิงผู้ลิ้นติ่งพี่มานาเลยด้อนาข้าอย่าเราบ่ยาเตียเตียสุราก็อชิอปูก็อติอเมรันเนี่ยนาองลุกถาวเตียลุกขอบาเลยเตียอลอลุกถาเอราด้วยจูบันเนี่ยล่ะลงบ้านเนี่ยล่ะเอราเนี่ยอชีอภวาอติอเมรันเนี่ยเอาหลุดอ่ะเอราเตียขอเลยสุริขันเนี่ยล่ะก็อายุผีซีหมดทุกข์สิทธิ์ผีซีหมดทุกข์อชีก็อภวาอติก็อกกะสรว่าโกชีได้อชีเนี่ยโกอติท่องทาทุทาတော့อติเนี่ยเจมั่วတော့อากูยามเลยสงอารีบ่ามาไม่อยู่นานတော့บ่าวเอยอาชีอโปกะอติเนไนมะเตยะลุกขอเลยตติยะเอลุอาชีอโปกะอติเนนาออลุกไปดาบะตติเนวริยะด้วยเองเสยไงเนียวสั่นซองไปเดนี้เอเนียวสั่นซองไปเดดิโดมาญันปอลาเดญันมามาทุกข์อะพอมาล้มมุ่นหน่ายเนยะเตยะท่านจะละเอราเวเลยะเตียแทงญาเตียแทงญาเสิงผู้ติ่มีมาไถมารอล่ะเนี่ยเตียปั่นไถญาแหละเตียอ้าทุ่ยเสิงผู้ติ่มีมาอ้าทุบบาเสิงผู้ก็ออกไม่ฉะบาเนี่ยเสิงผู้ก็นอกไม่พูบาเนี่ยไถสิออกไถทุ่งไถทุ่งที่อย่างติ่มาตะดิเสิงผู้ติ่มีมาเตียอ้าทุบแต่ปกคนเนี่ยเฮ้ยป่าเจ้ามาตะดิก็อล้มคันนึงผู้กว่าสุดแต่ปกคนเนี่ยสะมัดปีโซเรยะโคเรียเนี่ยตริด้วยตัวอายุมันสุสัยก็ฟาดอะไรตริก็อล่มขันไปว่าวิริยะก็อาทุบตัวอย่ายกตัวได้บ่เปล่าสิจิไม่จักกินแม่งิงละเด้ไม่จักกินแม่งิงจังละเด้ตมาริริยะละเด้ญาณนี่ปอละเด้แล้วอชุกังอายุเนี่ยชุตัดแต่ญาณนี่อ่ะရှင်ကနေစိုက်ကနေရှင်ကနေစိုက်ကနေရှုလို့မှလို့တဲကောင်းတာဘူးညစောစောကတဏှာကြီးလောက်အားထုတ်မဲ့မှန်းတာမှတ်ရတာကောင်းလာကြီးလားဟဲ့ဆိုတော့မှတ်လိုက်တာဗျနှစ်နာရီသုံးနာရီလေးနာရီတည်းချက်မပြင်းဘူးနော်အဲ့ဒါဒုက္ခဘောစိန်ခေါ်တော့တာလေစိန်ဖို့တော်စိန်ဖို့တင်လိုက်တော့စိန်ခေါ်နေတော့တာဗောဗျာတတိစိန်ခေါ်လိုက်တာตติสเนี่ยสิ่งขอไล่ตาทุกข์ก็สิ่งขอไล่ตาสวารีเบยะเลยยะสิ่งพูดตื่นไล่แต่เปื้อทุกข์อบอนตติอุสิยะญาณก็นานอยู่ไล่ตัวดา
ถ้าอย่างเตียอัฐุเนี่ยสิงพุทธเต็มมีมาอัฐุจ้าสิงพุทธเต็มเวสิงพุทธเต็มเวทีเต็มเวทีเต็มเวสุดาแล้วก็นิสิตเนี่ยเนี่ยแต่ที่เราเต็มเต็มเราไม่พิจิตรุปยาธรรมะสิงพุทธเต็มออกมาธรรมะทีเต็มออกมาอย่างดานาทีอบมาตติสิงพุทธเต็มมาทีละทีอบมาตติสิงพุทธเต็มมาธรรมารีทีอบมาตติสิงพุทธเต็มมาวิปัสสนาทีอบมาตติสิงพุทธเต็มมาอารมณ์ลงจงเนี่ยที่ที่ได้ผิดแล้วว่าได้ลงไปแล้วอกงน้องอกวยสิอกงเตชะบ่ยาแล้วพระที่หาไถ่ซ้องก็ตินย่าอะไรမျိုးတော့ပဲတတိဆိုတဲ့စိန်ဖူးကလည်းပဲစိန်ကလည်းတရားစိန်ဖူးဆိုတော့သာသနာစိန်ဖူးဆိုတော့ไถ่ซ้องก็ตินย่าသူပါရင်တော့အရာရာอกงน้องอกวยสิပါလေဗျာသူချုပ်ရင်သွားတာနဲ့တကူမဟုတ်တကူတိမ်မှချွတ်ချော်သွားပါတယ်ဟာသွားပါတယ်လိမ်လန်းသွားပါတယ်ဗျာဒါကြောင့်ထိတ်ဆုံးကသာထာယပါမြတ်သာစိန်တလုံးတတိဆိုတဲ့စိန်ကိုထိတ်ဆုံးဒီတင်ထားပါထိတ်ဆုံးကသာထာယပါမြတ်သာစိန်တလုံးနောက်တစ်မျိုးကစိန်ပြောင်းတယ်အမြောက်စိန်ပြောင်းအဝေးကိုချိန်ပြီးမှပြည့်ရတဲ့လက်နဲ့ကြီးတယ်ပေါ့ဗျာအဝေးကိုချိန်ပြီးတော့ပြည့်တဲ့အခါမှန်အောင်ပြည့်နိုင်ကြဗျာချိန်ကြောင်းနဲ့ချိန်ပြည့်တဲ့အခါကိုပြည့်လို့ရမှန်အောင်ပြည့်နိုင်ကြဗျာအဲ့ဒါမျိုးလိုပဲတတိဆိုတဲ့စိန်ကြောင်းမှလည်းချိန်ပြီးတော့ဉာဏ်နဲ့မှန်အောင်ပြည့်နိုင်တယ်အဝေးအာယုံတွေကိုဉာဏ်နဲ့မှန်အောင်ပြည့်နိုင်တယ်ကုဏစိန်ကြောင့်ဟာအဝေးကြီးတီချိန်ပြီးတော့မအောင်ပြင်းနိုင်တယ်လို့တတိယလည်းအဝေးအာယုံတွေကိုချိန်ပြီးတော့ဉာဏ်နဲ့မအောင်ပြင်းနိုင်အတိတ်အဝေးအာယုံတွေအနာဂတ်အဝေးအာယုံတွေအဲ့ဒါတွေကိုလည်းဉာဏ်နဲ့ချုံပြီးတော့မအောင်ပြင်းနိုင်တယ်အထူးအဖြင့်ဘုဒ္ဓရှင်ကယုံနာတရားတွေရှိကြတယ်ကိုယ်ခန္ဓာတွင်ပဲရှိနေကြပါတယ်ကိုယ်ခန္ဓာတွင်ရှိနေကြတော့လည်းပဲအဖြစ်အပြင်းသာနေတာကိုညာအဖြစ်အလုံးဝေးတယ်ဗျာညာအတိအလုံးဝေးနေတဲ့အခါကျတော့ကိုယ်ခန္ဓာရှင်ပြည့်ပြည့်နေတဲ့ရုပ်တရားနာမ်တရားတွေအိဋ္ဌာလည်းမသိလိုက်ဘူးဒုက္ခလည်းမသိလိုက်ဘူးနတ်တာလည်းမသိလိုက်ဘူးတတိနဲ့ချိန်ပြီးတော့ပြည့်လိုက်တဲ့အခါတတိနဲ့ချိန်ပြီးတော့ညာနဲ့ပြည့်လိုက်တဲ့အခါကျတော့အတိဝေးနေတဲ့ရုပ်တရားနာမ်တရားတွေဟာရှင်ရှင်ဉာဏ်နဲ့ရှင်ကနေစိတ်ကနေရှင်ကနေစိတ်ကနေရှိတဲ့အတိုင်းသိနိုင်သွားတယ်။ဒါကြောင့်အဝေးအာယုံဉာဏ်ဖြင့်ငုံစွန့်ချုံစိန်တလုံးအဝေးအာယုံဉာဏ်နဲ့ချုံငုံပြီးတော့မှမှန်အောင်ပြင်နိုင်တယ်။ဟဲ့အနိစ္စဟဲ့မှန်မြန်ပြီဟိဟာဒုက္ခဟိမှန်သွားပြန်ပြီကွာ။ဟာအနတ္တဟိမှန်သွားပြန်ပြီကွာ။ဟာရှိတာရုပ်ပဲဟိအနံပဲရှိတာဟာဒါလည်းအကြောင်းကြောင့်ဖြစ်တာအရှင်စီပြတ်တာဗစ္စကရိယာနဲ့မှထိန်းထားတော့မရှိဘူးပြည့်ပြင်းပြက်ပြောင်းလဲကုန်တာအဲ့လိုအမှန်တည်းမအောင်ပြစ်နှံဖို့တတိကစိန်ပြောင်းပေါ်မှာချိန်ပြီးတော့ပြေးပါတယ်ဗျာအဝေးအာယုံညာဖြင့်ငုံလွန်ချုံစိန်တလုံးပြီးတော့တရားနှင့်သာထိုက်တန်တာလူသာအမြင့်ဆုံးတော့ကတရားကတကူအကြီးဆုံးကိုသူရဲ့အမြင့်ကလည်းတရားပဲအဲ့ဒီတရားနဲ့အတန်ဆုံးပုဂ္ဂိုလ်ရှာကြည့်ပါလူပဲတဲ့ရလူဟာတရားနဲ့အတန်ဆုံးဘာဖြစ်လို့လဲဆိုတော့ကျောင်းသုံးချက်ဒီကဉာဏ်ထူးချွန်တယ်ယရဏသုံးပါးကြောက်ပြင်ပေါ်မှာတင်းပြီးမှကိုယ်ဉာဏ်လေးနဲ့နေစမ်းတွေးကြည့်စမ်းပါဗျာအာအလုံးထက်တာအလုံးထက်တာစာဝဲနေရေးဒီကိုဒါနတိလဘာဝနာပေါ်အောင်ဆန်းဆောင်နေကြဗျစီပွားရေးကိုဒါနတိလဘာဝနာပေါ်အောင်ဆန်းဆောင်နေကြဗျမိသားစုတာဝန်ကိုဒါနတိလဘာဝနာပေါ်အောင်ဆန်းဆောင်နေကြညာအလုံးထက်တယ်ဒါနသုံးပါးကြောက်ပြင်မှာမကြမကြတော့တင်းတင်းသွေးပါဒါကြောင့်အတိညာထက်တဲ့ကြောင့်လဲလူဘဝတရားနဲ့တန်လဲနောက်တစ်ခုက
เอลูกมีอารมณ์รู้เลยลูกบัวเทียนเนตันเนเอลูกมีอารมณ์เทียนวันบ่าวมีอารมณ์บ่าวยามาอาบุเลยมาพิโรบุเอลูกชกเทเลยมาพิโรบุยาฉันรู้จะมาดูว่าเอลูกมีอะไรเอลูกมีอารมณ์เทียนวันบ่าวมีอารมณ์ป๋อกูดูวันบ่าวเดมีอารมณ์ป๋อเอลูกดาอาเจตโยเนี่ยพิมพ์ๆเลยพิโรได้เลยเลูกชกเทโลอังเกเรปองจันมาพิโรบุยาเราไม่อะไรจะเอาเลยลูกบัวหาเทียนเนี่ยแต่เนี่ยเราไม่อะไรจะเทียวันเบาเดียร์ไม่อะไรกุฏโตวันเบาเดียร์ไม่อะไรแต่ที่สี่สิ่งนี้เนี่ยแต่ลูกสังจีบายาสิ่งที่พ่อตัวที่ยามาพิเวเนี่ยแต่ที่สี่สิ่งนี้เนี่ยแต่ลูกแม่ส่วนป้าแม่สุดยาส่งอากรอยาบีบอยาแต่ที่ตาไปงูอากรุเทียจีเบียส่งอาดียาดูดายาท่านยาเราไม่รู้เลยลูกบัวเทียนเนี่ยแต่เล่นนักเชก้าต้องอารีไม่รู้เลยลูกบัวเทียนเนี่ยแต่เนี่ยโอชินดันโอยุปยาเรนนาชินดันนายุปยาเรนเอชินดันเราเราที่เชียงแก่ดีเลยที่ยุจีปยาเลยดีเลยตาเชียงชาติเราเดียวได้เออต้องอารีพอเลยโอปยาเรนเนี่ยเนาะเนี่ยเนาะโอระกันเลยอุตวามเนาะเนี่ยเนาะไปจะต้องมีอะไรเพี้ยนเนี่ยมันเนี่ยสบิดาเลยอู้อ่างตัวจ้องไปบ้านน่าอะไรเนี่ยเนาะน่าเรียสุดาขนาดเจ็ดที่น่าได้เนาะเนี่ยไอ้เราสัตว์ที่เนี่ยต้องอารีบอลลงโซเลยลูกบัวเตียงเนี่ยแต่น่าลูกบัวไอ้นี่ก็เลยเตียงไปที่เตียงสุดาเลยต้องอาป้ามาเล่าไปอายังอาจารย์ต้องเจ็ดจังมั้งลูกบัวเตียนเนี่ยแต่เนี่ยเตียนเนี่ยตาทัดตันดาลูตาอันยิ่งสูงจ้าค่ะลูตาเนี่ยตาทัดตันดามันว่าเตียนโตแล้วก็มาลูนี่อัตตังสงบาลีเตียนบาลีลูนี่อัตตังสงตัวเอียดีเตียนบาลีพระลูกไปสังสาระเลยบ่ะอากุตโรจินุสาระโบดานาติลาบาวนาคุไปสังปามายามาโวตาดีอะพี่มาเนาะบาลุปิสิชาราเลยจ้ะคุตุโลจิโนชาราบ่อ่ะพี่มาตั้วพี่เนาะขานาตรีณท่องได้แล้วหลูเดียวอย่าพี่มาตั้วพี่บาลุปิสิบายลุกถ่าเลยจ้ะบาลุสิบาอุสาชาราเลยสาเวณีอะตั้วบ่อเคเนี่ยสาเวณีก็ไปรอปีมาเลยเคเนี่ยพี่แม่ยิไปชี้เลยไม่รู้รู้สมิกก็อย่าได้กูรอมะล่ะจ้ะผะลันยิชี้เยตาเนี่ยเจ้าล่างอันนี้กูบาร์โรล่าบาร์โรอายาเลยกูเอามาเลยสาวันนี้บาร์โรลูกท่านก็ตัวลูกยินดูลูกท่าจะดูอย่างพิมานว่าเจ้าล่างกูไม่เลยบาร์โรสีใบลูกท่าเลยจ้าอากูตัวลูกยินดูบ่บาร์โรตาเรตมีดีอภิมังคันอากงเจ้ากันชาบิจุนี่ยาก็ตัวลูกยินดูพิราบ่บาร์โรนังดาวันท่านนั่นแหละอากูตัวลูกยินดูท่านนั่นบ่ลาสิโรยาเรลากาสราเอเตอริเบขณะนี้เปลี่ยนตัวจาระกูมาเอ็งชิงาจังเก็บโบลูดีระแล้วก็จังดูดีละละมาริฮุบาดนาทูโบลูระไอ้เอานั่งดาวันท่านะกุตุลูยินุท่านะบ้าบาลูยงโลโลกาเลยกุตุลูยินุโลกาโบบาลูโอยาระเลยบ้าฮากุตุยาโบโอยาระโบตุบังฮัตุงอากงเนลีต้องเอากองมาเลยกุตุต้องเอาลูกตาพี่โดเรในบ้านในบ้านสุดาละที่ทุกข์อะไรกว่านี้เนี่ยมีองค์ชี้ทางมาเบลลูกยังให้สิบเพื่อบอลามาเฮ้ยกุตุยาบุอุระวะบาลุนนายาดาเลียบยาอากุตุยาบุนายาราบอตุต้องเอาไปมากุตุอาเป็นนาเลยพี่โดเรในบ้านในบ้านสุดาเอลุนนาทุกข์อะไรกว่านี้สิสิจะจีนเหรอมาเอ้ขันดาสิลุนนาดาวาละเฮขันธ์ดุขะลุตะนิพพานะจิโลดุขะดิอาลุญิงตวาบิเอลุสัตติภิลุตาเมตตาไถตันดามันสาเตยะโตปัสสังปิสิยะลุเยลุขะมโหภูบยาลุเยลุขะกะทานะตีละตมะดิวิปัตตนะยงวันทันติยะลุขะสุราตีละตมะดิวิปัตตนะปัญญาเสียสังเพียงยองดีเดียบุกโกรีลูกค้าเสียสุราทานาทีละกมาริวิปัตนา
ปัสสังอภูกาโลปัสสังกุณาโดเรเอเตรีปะกะนานิเปลี่ยนจะมาก็เลยทำอะไรไม่ได้บุสาวนี่เลยสงสารจีบมันเลยสาญาณิเปลี่ยนสาอาเปลี่ยนสามากว่าญาณิว่าเอาเปลี่ยนสามันเลยจะรอเปลี่ยนสาอามันเลยจะเปลี่ยนสามากว่าว่าเอาเปลี่ยนสาญาณิจะเปลี่ยนสาเออลุตัวนี่ละเออเดี๋ยวเราดีจีบกันแล้วโอเบนนาบีตีเวลาจาวก็ต้องการมุ่งเรื่องแค่บุเอเชียนเรื่องแค่บุว่ายึดจีดาบยาถ้าอย่างลูตานิดาไทตันดามันวาเตียทอกไทตันดงดาจูซาบาเมียสวาตัดที่โตตันดงลีจูซาบาที่ลูตาดนาเพราะว่าจะติงจารุตะคามจูนัยมุโนที่ลูตาดนาโยกับพระจะติงเล่าจารุตองตะคามจูนัยมุโนไม่มีรู้มาเด็กเฮ้กว่าเด็กกังกงแล้วเหรอเช่นเอสบีเวียดลบย้อยลาวที่บอกว่าเด็กขนาดละเด็กกังกงแล้วเหรอยาลาละพี่เด็กเด็กขนาดจำอยู่กองเนี่ยกองมุสระก็ป้ามาโซกงยาละตุสิมาศิรนาดานาเชื่อมือโทรยาเร่ดาสวันเปลี่ยนเพกะวัตถุดานาพี่เจ็บพี่สิเนี่ยป้าเนี่ยเชื่อมือดานาโลโลยาตุสิมาดีลาตมาริวบัดนาสงยานเนี่ยสงยาทงนั่นลูตานิตาไทตันดามันสวาเตียทบไทตันดงดาจูซาบาเมสวาตติโตเอโรตองอย่างมาอย่างเซ็งสระที่ก็รอตาดนามาอี้จีโซนัมเบอร์ติลูกขอสุยาเดตติวเซ็งลูกเตียนซาดาบาบยาถ้าอย่างกูเสียรอปัตตานัตตานัปปันติตาเยคนเซ็งงาสุยาโอซาเลอเชนเปียนลูกอเชนซีโลตูหาตูจีลาเดคนเสงะมโหยาเปตติเนด้วยบิดวะทีละอากรรมารีอาปัญญาเตียสาอันนี้ตู้ละราพี่รู้แต่แกกูเซ็งลูกขอละดำโมจีเดเซ็งพี่ออกมาบ่บ่ะตะลิเลไลสู่จะเมอันนั้นมวยกาอะยะตาทูราเซ็งตะลงอโศกุไนอะกองไปจังไกสิ่งตะโลอะโพเลตันอะเมียวมันลั้นหยวนสิ่งตะโลไตสงบาตาทายะปาเมตตาสิ่งตะโลอะเวอายุญาณภิงงมล้นชมสิ่งตะโลตะยานเนตาไทตันดาลุตาอะเมนซงลุตาเนตาไทตันดามันสวาตะยาทงไทตันดงตาจูซาปาเมสวาตะติตงอันนั้นมวยกาอัยยะตาทุราสิ่งตะลงอโศกุไนอะกองไปจังไกสิ่งตะลงอะโพเลตันอะเมียวมันลั้นหยวนสิ่งตะลงไตสงกะตาทายะบาเมตตาสิ่งตะโลเมตตาสิ่งตะโลอเวอายุอเวอายุญาณภิงงมญาณภิงงมล้นชมสิ่งตะโลล้นชมสิ่งตะโลตยานเนตตาตยานเนตตาไทตันดาลูตาอเมนโซลูตาเนตตาตยานเนตตาไทตันดามันสวาตยาทุมไทตันดงตาโจซาปาเมสวาตติโตเมสวาตติโตตะยองตติโหมายๆต้องไปมาบอกว่าอนิจจ์เฉยมีพอเมียตติโหเฉยเถิงกริยาโลเลขอเรอายุเถิงกริยาโลเลขอเรสิทธิ์เถิงเนกริยาโลเลขอบาเลยที่ต้องคู่หาอายุเถิงเฉยเถิงสิทธิ์เถิงก็ต้องคู่หา
สกาตาเขวี่ยบูดาบัตเตียลบอกะดูดูบาเบอชิงเทียอายุนเลทิงบิดาสิเลทิงบิดาอายุนเทียอชิงเลทิงบิดาสิเลทิงบิดาสิกูเทียนัยเออชิงเลทิงบิดาอายุนเลทิงบิดาบาตัดอุดมชามีเลวะเดลูลูเดอายุนวะปออองพอบาลูลูเดอายุนวะปออองพอบาဟုတ်တယ်ဘယ်အလုံးမဆိုတတိပါမသာတရားဝင်အလုပ်တယ်ဗျာတတိမပါရင်တရားမဝင်တဲ့အလုပ်တွေဗျာတရားဝင်ဆိုတာတရားပါဝင်တာကိုတရားဝင်လို့ပြောတာဒုက္ခနဲ့ကိရိတာစိန်ခေါ်ပြီးလုံးနေမှာတရားဝင်ဖြစ်မှာပေါ့ဗျာတတိကကိရိတာကိုနိုင်တာကိုဗျာတတိဆိုတာကလူကြီးနဲ့တူတယ်လေကိရိတာကလေးတွေနဲ့တူတယ်လေကိုယ်တော်လုပ်ပြီးဆိုတဲ့အခါလူကြီးကကလေးတွေပေါ့နေရာထားခင်းရတယ်အဖယ်ခင်းရတယ်ဟဲ့ကိရိတာကလေးတွေနေရာကထားပြီးနေရာကထားပြီးဟဲ့ဘေးဖဲဘေးဖဲဒါနလူကြီးလာနေတယ်နော်ဘေးဖဲဟဲ့ကလေးကိရိတာကလေးတွေဒီလလူကြီးလာနေတယ်သမာဓိလူကြီးလာနေတယ်နော်ဝိပဿနာလူကြီးလာနေတယ်ဘေးဖဲဘေးဖဲနေရာထားနေရာထားတတိတယ်ဆိုရင်ကိရိတာကအလွန်ကြောက်တာဗျာတတိကလူကြီးကိုဗျာတတိယနဲ့ကိရိတာကိုသွားပြီးတော့မဖယ်ရှားကြလို့ကိုကဒါသဘောကောင်းနေလို့ဒါကိရိတာရောက်တတ်တာပါဗျာသူ့ကိုနိုင်တဲ့လက်နဲ့ရှိပါတယ်ဗျာကိရိတာကိုနိုင်တဲ့အားရှိပါတယ်ဗျာတတိအားဝရိယအားကိရိတာကိုနိုင်တဲ့တရားတွေပါဗျာဒါကြောင့်တက်လို့လို့တဲ့အာယုံကိုပေါ်အောင်ဖော်ပါဘာလို့ကျင်တာလဲဘုရားရှိခိုးကျင်တာလားဒါဆိုမရပုံပေါ်အောင်ဖော်အောင်လေဂုံတွေလည်းပေါ်အောင်ဖော်အောင်လေပေါ်လာမှာပဲရှိခိုးပါတော့လားမေတ္တာပို့ကျင်တာလားအာမေတ္တာကံအာယုံပေါ်အောင်ဖောင်းလေနှုတ်တဲ့ရယုံလေးနေ၆ဆူလုံးဖြစ်သေးဘူးလေအာယုံပေါ်ပြီဆိုကမှာပဲမေတ္တာပို့မှဘာဝနာစာအပ်ပေါ်ပါပေါ့ဓမင်းချက်ကျင်တာလားဓမင်းချက်တဲ့အာယုံပေါ်အောင်ညာနဲ့တတိနဲ့ဖောင်းလေဝိပဿနာရှုကျင်တာလားအာယုံနဲ့အာယုံပေါ်အောင်ဖောင်းလေအဲ့လိုစသည်ပင်ပေါ့ဗျာထွက်လေဝင်လေစူးဆိုင်ချင်တာလားထွက်လေဝင်လေအာယုံတတိနဲ့ပေါ်အောင်ဖုံးလေပေါ်လာမှလောက်ပါတဲ့တတိတာအမြဲပါရင်ဒီနေ့လုံးတရားကြီးပဲနေတော့မှာဗျာလမ်းသွားတာလည်းတရားပဲစားတာလည်းတရားပဲပါမဆိုးအကုန်လုံးတရားကြီးပဲဖြစ်သွားတယ်တရားစရာကဘုရားပြောတယ်လို့ပေါ့အရှိအပေါ်ကအတိလွန်မှုနိုင်တဲ့အာကိုတရားလို့ခေါ်တယ်ဒုက္ခကိလေသာကိုအပြန်အနိုင်စိန်ခေါ်နိုင်မှတရားလို့ခေါ်တဲ့အရှိအဘောဟာလွန်မောနိုင်တဲ့အတိပေါ်နေမှတရားလို့ခေါ်တာဖွားဖက်ဆိုတဲ့ဒုက္ခကိလေသာနှစ်ခုအပေါ်မှာအပြန်အနိုင်စိန်ခေါ်နိုင်မှတရားလို့ခေါ်တဲ့တတိပေါ်ရင်ဉာဏ်ကလည်းပေါ်ပြီဆိုတော့ဆွာရမှာပေါ့ဗျာဒါကြောင့်စိန်ဆိုတဲ့တတိတရားကိုအမြဲတမ်းလက်ကင်ပြုတ်ပြီးတော့ဘဝအနေတည်းထုတ်ကြရလိမ့်မယ်ဗျာဟုတ်တယ်ဘဝပြန်ဖက်ကလည်းဒုက္ခကိရိတာအမြဲရှိတယ်တို့ကအမြဲတမ်းပြိုင်နေကြတာပါဗျာနေတဲ့အလုံးအရင်းနဲ့လိုက်နေတာပါဗျာဒုက္ခကလည်းနားချင်မရှိအိတ်ချင်မရှိလူကသာနားရာအိတ်တာဒုက္ခကမအိတ်ဘူးမနားဘူးကိရိတာကလည်းနားချင်မရှိဘူးအိတ်ချင်မရှိဘူးလူရတာအိတ်တာနားတာကိရိတာကမအိတ်ဘူးမနားဘူးကိရိတာကတတိလွတ်တန်းလွတ်တန်းသူ့မှာလိုက်နေပါတယ်တတိကိုတော့တိတ်ကြောက်ပါတယ်တတိညာညာတာအစစ်မပြတ်ထားနိုင်မယ်ဆိုကိရိတာပါသွားမယ်ဗျကိရိတာပါသွားရင်ဒုက္ခကလည်းသဘောကောင်းလာလိမ့်မယ်ဗျညာနဲ့ရှုတော့ကောင်းလာလိမ့်မယ်ဗျကိုယ်နာဘုန်းကြီးဟိုကြီးအဟံလို့ရင်ကိလေသာရှိတော့ရှိတာဘောဓသောကိလေသာတတိကောင်းတော့ပါနေတယ်ပါတော့ဟဲ့အနိစ္စပါလားဟဲ့ဟဲ့ဒုက္ခကိုကွယ်ဟဲ့အနတ္တကိုကွယ်အောင်မယ်တို့အဲ့လိုစွာလေးရှင်နဲ့ရလာတော့လားလဲအဲ့နေစဉ်နေစဉ်သူကအလုံးအရင်းနဲ့လိုက်တယ်ဆိုတော့သူတို့ကနိုင်တာကတရားပဲရှိတာကုဏပြောတယ်လို့သာသနာနဲ့တခါတွေးဖို့မလွယ်နောက်တာဒီလိုသာသနာထပ်တွေးဖို့တော်တော်ခက်ခဲမယ်သာသနာကိုတွေးခြင်းနဲ့တွေးလို့ရတာမဟုတ်ဘုရားမပွင့်ဘဲနဲ့တွေးလို့ရတာမဟုတ်ဘ
พยาก็เลยขาดยังกบ้าติ้งเชียนนั่นน่ะจะมาจะสุดองพ่อนำหอบุพยามาป่วยแล้วกบ้าเรียมยาจีพยาตัดนั่นเนี่ยด้วยมาเป้แม่ล้างพ่อล้างสุดแล้วพ่อล้างตัดนั่นบ้ามาไม่พ่อยาไหนนะพิสิกาบูดาเดมิวเดเบชิดะฉันน่ะประตูมาไม่พ่อไม่ยาไหนยาวไม่ล้างพ่อล้างไปนี่เลยพิสิกาบูดาเดียนนายรามามหอบเอ็กว่าวุฒิยันตีดาวุปารมีพี่หลวงพ่อเอาทุกท่านที่เรียนยันยาหลวงไม่พอได้ปัญญาละเด็กๆพูดว่าตุนยาที่ยองหอมมาเป็นไหนบุตาตนาปอบอ่องพอทบมาเป็นไหนบุเอ็มนาลงมาปอองพอทบมาเป็นไหนบุกว่าคนที่จะเป็นสิเดชูจัดดันยาปุจโญยาเดปุขุริมากุตุยาจามาบุตาตนาบ้ามาไม่พอยันไหนตุดีเด็กๆพูดตาตาสิเดพุทธศาสนาเรมาตาในภาษีมันตียาระในพลังชีมันตียาระกุตุลปองศีเสนตียาระอะไรส่วนเองเชิงอติจังบุจีเดจังบุโรเชิงเลวจังบุทายาโรเมเลแต่ยักษ์กดตัตตลักจังบุทายเลยปะละแต่ยักษ์กดตัตตลักจังบุทาอมานอดันเนสุราสักกันมีเนนายเยสัตย์เส้นเส้นป้องลาโลจะเนพีลาลาวะสักกันสุเลตติอาเนนี่ยสักกันมีมามหบุมีเนกาเลตติอาเนติยมีมามหบุนายดาวมาตติอาเนนี่ยมีลามะมหบุเอกาโรไลยมีบาเรียเอกโกตตะลาวตัมโบทาบาအချင်းကတိတ်တံပိုးကြီးတဲ့ကြောင့်လေတရက်ကိုတသက်လောက်တံပိုးထားနောက်တစ်ခုကဒီခန္ဓာကိုဒီနေ့ကိုနှခါစားနေစားနဲ့မှားထားတာပါကိုယ်ခန္ဓာကြီးကနေစားလို့တမပါဒီနေ့ကိုနဲ့နှခါကြီးရပါတယ်ဒါအအနေဆုံးပါဒီနေ့ကိုနှခါစားနဲ့မှားထားတဲ့နေစားခန္ဓာဖြစ်နေတဲ့အတွက်တရက်ကိုတသက်လောက်တံပိုးထားနိုင်မှလည်းနေစားခါကြီးအောင်သူ့ကိုခံနိုင်လိမ့်မယ်အသုံးချနိုင်လိမ့်မယ်ဒါကြောင့်မနေ့အေယာထလာရင်ဘုရားတက်ကလေးတခုစပြန်ပြီးဟဲ့ညာနေအဲ့လိုကြည့်တတိကဖြတ်ခနဲ့ဝင်လာပြီးညာပေါ်လိုက်ညာအေယာဝင်တော့မယ်ဆိုရင်ဟဲ့ဘုရားလေးတခုအဆုံးတက်ပြန်ပြီးဟဲ့ညာအေယာဝင်တာအမှန်တော့အသေးလေးတည်ကြတာပါဗျာအသေးလေးတည်ကနေမှကုသိုလ်ဆုံးမဆုံးရှိဆုံးနေဆိုတော့အိတ်ပေါ်ဗျာမဆုံးဘူးဆိုရင်ပြန်ဖြီးပါအင်ဥက္ကံဘုရားပင်တာတာအချင်းမွေးကုတ္တလို့ပေါ်ပင်တာတာပါစုံမပဲအဲ့အဲ့တော့ညာအတိလေးတေးရတာကုတ္တအစုံနဲ့တေးရတော့အားရှိတာပေါ့ဗျာတနေ့ကိုအချင်းပေါင်း360ကျော်တော့တေးထားတဲ့လူတစ်ယောက်ကဟိုးအတိကြီးကြတော့အချင်းတည်းဖြစ်တော့မှာပေါ့ဗျာဟေးရကထလာရင်ဘုရားတေးကလေးတခုစလာပြီးလို့သဘောထားပါမွေးနေ့လောက်ရမယ်မွေးနေ့စစ်စစ်တုန်းကမင်္ဂလာမဖြစ်ခဲ့ဘူးလေဗျာဒုက္ခနဲ့ကိလေသာထောင်းတာထူတာခံရရတော့တရားမှန်သိတဲ့အရွယ်ရောက်တော့မှာပဲမင်္ဂလာရှိရှိဖြစ်အောင်ဖန်တီးကြတော့တာဒါကြောင့်မင်းနေလုံးမယ်ကုသိုလ်လုံးမယ်ပေါ့တရားကိုတခါမင်းနေလုံးတဲ့လူကပစ္စည်းစွန့်ခြင်းမှုပမာဏမများပါဘူးဗျကုသိုလ်ရတဲ့ပမာဏကတော့များတယ်ဗျာအများကြီးရတယ်ဗျာအရာထလာရင်ကုသိုလ်နဲ့စမယ်ခုနတရားအသိဉာဏ်ရတော့ကရူပဝါမှာကုသိုလ်တာနံပါတ်1ရူပဝါမှာကုသိုလ်တာနံပါတ်1ဟေးကုသိုလ်ကိုနံပါတ်1အရောက်မကနိုင်ဘူးနော်ဒုက္ခကိလေသာနဲ့ပြန်ရတာနော်ကုသိုလ်ကိုနံပါတ်1ကိုပို့လိုက်ရင်ဒုက္ခကိလေသာရှေ့တက်လာမယ်နော်ဟေးရှေ့အတက်တန်အဖြစ်ကိုအတက်မကနိုင်ဘူးဟေးကုသိုလ်နံပါတ်1နော်ကုသိုလ်နံပါတ်1နော်လုပ်နေရတာရတတိကောင်းပါပဲကုသိုလ်ကနံပါတ်1ထားဖြစ်မှာပါဗျာအေယထဘုရားရှိသွားကုသိုလ်လို့ဘုရားအသေးချာဆုံးနေရာကဘုရားရှိဘုရားဘုရားရှိရောက်တော့မျက်လုံးနှလုံးဖွင့်မှာဘုရားနဲ့တွေ့ပါလိမ့်မယ်ကံမျက်လုံးရဲ့ဉာဏ်မျက်လုံးရဲ့နှမျိုးဝိပါဒနေကပါလာခဲ့တဲ့မျက်လုံးနှစ်ဘက်ကိုကံမျက်လုံးလို့ခေါ်တယ်ကံကပြေးတဲ့မျက်လုံးပါဘုရားရှိသူတော်ကောင်းတွေရဲ့ကိုယ်ဝိညာဉ်နဲ့ရယူထားတဲ့အမှားတန်ကြီးစွာသုံးသပ်ဆုံးဖြတ်နိုင်တဲ့ဉာဏ်ဉာဏ်မျက်လုံးလို့ခေါ်ပါတယ်။ဘုရားပူတဲ့အခါ
กามะโลนตะกูเดเนี่ยพระเจ้าก็ไม่เอาไม่ฉิดออกไปกามะโลนก็พ้นฉิดแล้วบ่พระเจ้าชื่อจ๋าก็ตั้วตื้อแล้วลุทุธาได้อายุไปตื้อมาบ่ศีลกุลศีลโดจี้ชื่อยอกตั้วกามะโลนเราจี้มั้ยซวยลูกที่เตยได้ศีลดีไปตื้อมาบ่กวยอินูข้างก็ยกบ้าเซนดูว่าละที่ใต้มั้ยกามะโลนเราพ้นฉิดยังลูกทุธาได้อายุเราไปมีมาบ่ฉีกออกได้ยังกุตุไม่อยากพูดတော့မဟုတ်ပါဘူးရပါတယ်။အရာနေတာပေါ့ဗျ။ညာမပါတော့အရာနေတာပေါ့။ယရနာကုတုထီအောင်အရှင်းမမြင်ဘူးပေါ့ဗျ။အဲတော့ကံမျိုးလုံးဖွင့်ကြည့်ရင်လူထူထားတဲ့အယုတ်ပဲတွင်းမယ်။လူထူထားတဲ့စီရီတွေပဲတွင်းမယ်။ပညာရှိကြီးကြီးသွန်သင်ထားတာရှိတယ်ဗျ။ဖယားကိုစီတီကွယ်ရတဲ့ကွယ်ဘုရားကိုစေတီကွယ်ရတဲ့တဲ့စေတီကဖုံးကွယ်ထားတော့ဘုရားရှိခိုးအတိတ်ဆောင်အစည်းအဝေးမရောက်ပဲဖြစ်နေရတဲ့နော်စေတီကိုညံနဲ့ထိုးဖောက်သတ္တတင်ရှားမြတ်စွာဘုရားရှင်ညံနဲ့အာယုံယူညံတဲ့ဘုရားပေါ်လာကမှပဲလှူပါလားပူဇော်ပါလားရှိခိုးပါလားတဲ့ကိုယ်မှညံနဲ့ဖန်တီးပိုင်ခရှိတာပဲလူထူထားတာလူကဘယ်လိုလုပ်တူအောင်ထူနိုင်ပါလဲဗျဆလာပိလာတဲ့အာယုံပြုဖြစ်ရုံနဲ့မှန်းပြီးတော့ထူထားတာပါသာသနာနဲ့တွေ့ရတဲ့လူတယောက်ကလွန်မှန်းအာယုံလေးနဲ့ဖြစ်သေးဘူးလေညာညာနဲ့တကယ်ကိုပေါ်အောင်ဖော်ပြပါမှာအာယုံပြုမှာပဲယရနာကုသိုလ်ရမှာပေါ့တဲ့အချောင်းကောင်းနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားနဲ့အကျိုးကောင်းနဲ့ပြည့်စုံတော်မူတဲ့မြတ်စွာဘုရားအရေးချင်းစွမ်းရည်အပြည့်အဝဆုံးဖြစ်တော်မူတဲ့မြတ်စွာဘုရားသုံးတတ္တဝါများကောင်းယူကိုဆောင်ရွက်တဲ့နေရာမှာဘယ်သူနဲ့မှမတူအထူးပြအပြောင်းအလဲဆုံးဆောင်ရွက်ပေးတော်မူနိုင်တော်မြတ်စွာဘုရားအဲလိုဂုံကြီးသုံးချက်စားတဲ့ဂုံတော်များဖော်ပြီးတော့အသက်သွင်းဂုံသွင်းလိုက်တော့မှညံတဲ့ဘုရားပေါ်လာတယ်အဲအောင်စေတီကိုဘုရားကွယ်ရတဲ့တရားအသိဉာဏ်ရှိမှတရားတတိရှိမှစေတီကိုညံနေထိုးပေါက်တတော်တင်ရမြတ်စွာဘုရားဒီညံနေအာယုံယူညာတဲ့မှာဘုရားအာယုံပေါ်လာပြီဆိုတော့မှပဲသူစရာလူပါပူဇော်စရာရှိပူဇော်ပါရှိခိုးစရာရှိရှိခိုးပါညာတဲ့ဘုရားပေါ်လာရင်ဘုရားလူတို့လူတတ်ပါပြီဗျဘာလူမလဲရေလူပေါ့ဗျာရေအိမ်တိုင်းရှိတာပဲဒီတဲ့တန်းနဲ့စီမီတို့ပန်းတော့လူနန်းလဲအာယုံတက်တော့ခဲပွဲပေါ်စရာလေးတွေလူနန်းလဲလူတော့ညာတဲ့မှာဘုရားပေါ်လာပြီဆိုဘုရားလူတို့လူတော့မှာဗျာကံမျိုးလုံးလောင်းနေဆိုရင်တော့ဘုရားလူကလို့မလူဖြစ်ပဲနေတတ်တယ်ဗျဆွန်တော်ကံမဲဆိုတော့လည်းဘုရားတော်ပုဂံလေးတည်းမှာဆွန်များတစ်စွန်နှစ်စွန်လောက်ထက်ဟင်းလေးတွေကိုစွန်ပြားလေးတွေနဲ့တို့ထည့်လိုက်ရေလေးပါနေနဲ့ရောထည့်လိုက်ဘုရားရှိသွားတင်ထားလိုက်တယ်တစ်စွန်တယောက်ကတွေးတော့မိမယ်ပေါ့ပြောမယ်ပေါ့ဆွန်တော်တင်တာနဲလားကြီးသားဗျနေ့စဉ်ဒီလိုပဲတင်တာပဲဒီလောက်နည်းနည်းလေးတင်တာကိုတရင်မှကိုအောင်မဖုံးပေးဘူးဆွန့်ပြရတာကြီးပဲပြောဆွန့်ပြရမယ်အတူတူအများကြီးဆိုတော့ဆွန့်ရမှာဘာထူးသေးလဲဒါနည်းနည်းပါးပါးဆွန့်ရတာပြီးတော့ပေါ့တရင်မှကိုအောင်မဖုံးပေးတာဒီတန်းကြီးပဲဆွန့်ပြလိုက်ရတယ်အဲ့တော့သစ္ဆွန့်ကတ္တာဘယကတ္တာမဟုတ်တာတင်းချသွားတယ်ဗျအယုတ်သွားကနေတာဗျအယုတ်သွားကတ်တော့အယုတ်ကတ်တလို့ပဲကတ်တော့မှာပေါ့ဗျရှီခိုးလဲအဲ့လိုပဲအယုတ်ရှီခိုးတလို့ပဲခိုးမှာပါပဲဗျပူဇော်လဲအဲ့လိုပဲအယုတ်ပူဇော်တလို့ပဲပူဇော်မှာပါပဲဗျအဲ့တော့ညံနဲ့ဘုရားဖော်လိုက်တော့မှာတတ်တော်တင်ကြဘုရားတည်ညံနဲ့အာယုံယူပြီးတော့လူတန်းတက်တဲ့ပူဇော်တက်တဲ့အဲ့တော့ညံနဲ့ဘုရားအာယုံဖော်လိုက်ပါညံနဲ့ဘုရားပေါ်လာပြီဆိုတော့ရေလူမဲဒီတဲ့တန်းနိုင်စီမီတော့ပန်းတော့လှုံမယ်အယုံတက်တော့ခဲပွဲပေါ်စင်းလေးတွေလှုံမယ်ပြီးတော့တရဏဂုံဆောက်တည်မယ်တိလဆောက်တည်မယ်ပြီးတော့သမာဓိလောက်ကလေးတွေလုံမယ်တတိနေဝရိယတွဲပြီးတော့မှညာထဲမှာဘုရားပေါ်နေပြီဆိုရင်ဘုရားအာယုံနဲ့အတိတ်စိတ်ကလေး5မိနစ်10မိနစ်လောက်ထိတွေ့ခွင့်ရအောင်ရှင်းနေတော့စမ်းမြောက်ဆွမ်းဆောင်ပဲတတိအများကြီးလုံမှာပေါ့ဗျာတတိအများကြီးလုံမှာခုနကတော့တတိအကြောင်းပြောတဲ့နေရာမှာတိအာယုံဝပေါ်အောင်ဖော်ပါတဲ့နေ့ပေါ်လာတဲ့အာယုံနဲ့အတိစိတ်နဲ့ဆက်ပေးပါချက်ချရရကပ်ပေးပါအာယုံနဲ့စိတ်ချက်ချရရကပ်ပေးဘယ်တော့ကပ်ရမှာလဲ
สมีตัวองกับปะสัสราละอายุงบ่มาที่สิกาสมีองลบะอายุงาที่สิกุลาสรุตมาที่บุเรยาอายุงพิจิมุตุขับยตัวมาปะอายุงบ่อที่สิกาสมีตัวองอายุงเนสิจามากิริตาจามัญญายองกับปิบาต้องอัลลอฮ์ลงในเรื่องอาชีพอาพิมพ์พิเศษอาชีพอาพิมพ์พิเศษลงงานประมาณนั้นอาพิมพ์พิเศษกันแต่เช่นเดิมมาอดีอายุมาเปลี่ยนยาวแต่ที่นี่ทิ้งท่าเลยลูกๆลงในเรื่องมาอาชาอายุยี่จีจีไม่จีจีจะพิจารณาลายาวแต่ที่นี่กาเกวสังเสาท่าง่าลูกๆลงในเรื่องมาเชื่อที่นี่เราอดีอดีจึงสัตท่าสิบปกจีกว่าลงอังพาสิกสุจีกว่าลงอังชมลุสุลุลาบาเชื่อที่เนนอดีสับปีเดสระสิกปกจีกว่าพาปีละสิกสุจีกว่าลงอังชมปีละเส้นจีบโอเดนเนไม่มีรถด้วยลุจาระดีมันเนมันน่าเป็นลุจาบาร์เดเดนเราปีกว่ายงกันนะเนี่ยยาลุเสียงชมลุเมื่อสุดแรกอาจารย์ป้ามาอาคุจาระป้ามาลาบูอะไรกันเนี่ยละอะไรกันนี่จาระมาบูป้ายาเดลิโรป้ามาเลยปีอาจารย์ไม่เมียยาไม่ใช่แบบเช่นนี้แต่ไปแล้วจ้ะเสกอาบ่าวนี่ละเนี่ยปงอาบ่าวจีเนี่ยยิ่งขัดลูกเช่นนี้ด้วยละเลยเสกอาบ่าวจีเนี่ยปีลวายงกันว่าอากุยามะเดียริอาปะกะกงอยู่จ้ะอากุยามะเด็กก็มาป้ามาแล้วแต่ยังเชื่อตีเนี่ยนอดีตจริงสับปีเดียวจะเสกป้าวจีโกลงอังพาปีจริงพี่เต้สิกสับจีโกลงเนี่ยองชกปีจริงพี่เต้ชอบเราแต่ยึดจีเดลุตบอถ้าว่าตอนนั้นนี่ด้วยเด็กปกมายึดไม่จีเดลุลงว่าไม่ใช่ป่าวเราแต่ยึดจีราจีบาเลยตอนเด็กเชิงมาเด็กคู่เบยยึดจีบาเราไม่อาจีบมาเรายึดไม่จีเลยป่านเนี่ยย่อตัวเลยไหมชกคงเลยไหมเมียคงเลยไหมเด็กคู่จีเด็กคนจีได้ยึดจีบาเราตัดที่ลูกขอได้ไหมได้ยังพยายามสิโกได้กันเลยอะไรตัดที่ว่ากับปีอะไรสับปีอะไรเนี่ยสับสับปีอะไรเนี่ยแต่ยังพยายามอายุนี่เดี๋ยวมาพอลาบิสโรตัดที่วิริยานิชินนอฟสักก็แล้วก็สิสวาดูดีปองพอคุณอาจจะได้อาชีพเพราะอติลโมนาวเลจินเนี่ยบ่พี่เรามาสิกินยิ่งลาโรไอ้ดิยิงเนี่ยสิคลิวชิกามิเมตาลีเดปูโลนาทีพยาถั่วเลยวันเลยสุสัลุสาธิพิเศษเนี่ยเอาเลยเช่นทำนี้สิเอกาลุวะเมียยาดีเนี่ยทุกข้าดีนิรันไลนิติกิเลสานิรันไลนิติเฮ้จ้าก้างาเก็บบุไลนิตรูไปเฮ้โหมาทุกข์กันเนี่ยกิเลสางาวาสาบุเก็บบุอะไปตรงชาบุนกันไลนิติเฮ้อาตุนีเปียงเนี่ยนาเตียไปสิเดนอกูตัวรถเตียมาดูมิชอนังบุยมิชอนังบุเฮ้เออลามาเนี่ยสิ่งเหล่านี้ยิ่งลาบิสุรมาวิปัสสนาตีเรื่องพ่อเปล่าเนี่ยเราจะทำนี่เรื่องขานาบอมาเวสตงตาตงตาตะบัวลงบอมาเวสตงตาตงตาตะนันเดียลงบอมาเวสตงตาตงตาตงตาตัดเราเนี่ยพอลาบาเลยเนี่ยเราส่งส่งพิจารณาบ้ามาเขียนเรื่องสิบุเอตะคุมาเรื่องเรื่องสิบุเออากงนิสาจีเบเฮโลส่งพิจารณาพอลาบาเลยถ้าจะไปหาจิมากุตุส่งบาปไม่ได้เล่าได้เลยถ้าจิมากุตุส่งบาปยิสุตังอันยาเป้ไปหาจิยาญาเดอเชียงเล็กอติจูรินเนสัตว์ยันดักเล็กกูยันนาลาตัวยันนาบังลาตัวดีเนี่ยพยาสาพยาตมีเดียยันนาจีตัวดีเนี่ยพยันตาเดียพยันตมีเดียยันนาจีตัวดีเนี่ยเชียงว่าจีตัวดีเนี่ยสาวเนี่ยอายุเนี่ยกุฎเนี่ยลาป้ามีเดียเนี่ยน่าจีลงรู้เด้ฉันเอารู้เลยด้านหน้าปงจันเล็กแค่ปียาจีกันเนี่ยฉันเอารู้ที่เราทำอะไรวิบัติหน้าปงจันนกันเล็กปียาจีกันเนี่ยสีวายีนกกุฎปงจันเนี่ยเล็กแค่ไหนเด้อูเรตุขาดีกุฎปงจันเนี่ยเล็กลาเด้อเด้ทีนี้เราลุกเด็กกิสาเดียเนี่ยเช่นกุฎเนี่ยลาป้ามีอะไรไปอ่างโอเสียอาร์ตเสียตุยอะไรเนี่ยสิ่งเหล่านี้ชี้จุดบาดยาโอราดังมาคุณอาจจะดูมิงลาสระนี่โอดาลาเรนาดาดังมามิงลาอันนาเนี่ยนาดาลาเรมิงลาสระมิงลาอันนาสุระกะ
อดีเยอักกาณีเรอุจินนาจินก็ပြောတာသူကိုအပေါ်တင်လိုက်ရင်အတိယပြောက်သွားမယ်ကုသမလုံးနိုင်ဘူးအသက်ကြီးပြီအာနေမကောင်းဘူးဆိုတော့လူနဲ့ကုသသွေးခွဲအောင်သွေးခွဲသလိုဖြစ်မှာပေါ့လူနဲ့ကုသမတည့်အောင်ရန်တက်သလိုဖြစ်သွားမှာပေါ့အတိယဘဝနေတော့မှလူနဲ့ကုသအရှင်ပြေသွားတော့တာဗျာဟိုမှုနာမှုအကြောင်းပြုကောင်းမှုတွေတိုးလာတော့တာဗျာအဲ့ဒါနဲ့ချုံပြောလိုက်တော့ဒီနေ့တာကုသိုလ်ရမြာကြီးရတရားဆိုအားသဆတက်သွားပြီလေတပတ်ဆိုတော့အားက9ဆတက်ပြီလေဒလဆိုတော့အားကအစာ30တက်သွားပြီလေဒီနေ့ဆိုတော့အားကအစာပေါင်း360ကျော်တက်သွားပြီလေအဲအောင်ဒီနေ့တခါလုတ်တဲ့မွေးနေ့ဆိုတာကအောင်ပွဲတာဖြစ်ရမယ်ဒီနေ့မှတခါမွေးနေ့လုတ်တာမျိုးဖြစ်စေပဲတနည်းမှာဒီခါလုတ်တဲ့မွေးနေ့ဒီအရင်ဟာကိုပြန်ပေါင်းတဲ့အောင်ပွဲတာဖြစ်ရမယ်ကျွန်တော်ကျမမွေးနေ့လုတ်ခဲ့တာဒီနေ့အတွင်းမှာ364ကျင်ရှိပါပြီဒီနေ့က365ကျင်မြောက်အောင်ပွဲပါအဲဒါလို့တာဖြစ်ရမှာလေဒါမှဒုက္ခနဲ့ကိရိတာစိတ်ခေါ်နေမှာပေါ့ဗျာသူတို့ကနေ့စဉ်အနာမရှိအိပ်မရှိတောက်လျှောက်ကြည့်လိုက်လာတာကိုကသူတို့ကနိုင်ရင်မဲ့တရားစွမ်းအဝပြတ်တောင်းပြတ်တောင်းလုပ်နေရဲ့ရှုံးပေးရမှာဟုတ်အဲအောင်တစ်နှစ်တစ်ခါလုတ်တဲ့မွေးနေ့ဆိုတာပြန်ပေါင်းတာအောင်ပွဲအနေနဲ့လုတ်ထတာဖြစ်ရမယ်ကျွန်တော်ကျမမွေးနေ့လုတ်ခဲ့တာတစ်နှစ်အတွင်းမှာ364ကျင်ရှိပါပြီဒီနေ့ဟာ365ကျင်မြောက်အောင်ပွဲပါဒုက္ခကိရိတာကိုတကယ်အပြန်အလိုက်ကိုစင်ခေါ်နေတဲ့အားတွေကိုရအောင်ယူထားပါတယ်အဲလိုပဲဖြစ်ရမှာဗျတရားဆိုတာကတတိလက်ဥမာဝရိယလက်ဥမာဖြစ်ပါတယ်ဗျာတတိလည်းမဦးရင်တော့နောက်ရောက်သွားမှာဗျတတိလွတ်နေတဲ့အခါကျတော့တရားကသွားသွားဆိုတဲ့ပြေရောက်သွားတယ်ဗျပထမအရွယ်တုန်းကလည်းဟဲ့ဟဲ့ပညာတင်တာတရားပါမပူတင်လို့ကောင်းတာဟဲ့တရားလေးတွေတွေ့ရအာမလုံနိုင်သေးဘူးပညာကြီးဦးစားပေးရမယ်ငယ်လဲငယ်သေးတယ်ကြီးမှလုံမယ်သွားမလုံနိုင်သေးဘူးဒုတိယအရွယ်ကျပြန်လို့လည်းမလုံနိုင်သေးဘူးစီးပွားကြီးဦးစားပေးရအောင်မှာအသက်ကလည်းငယ်ပါသေးတယ်တော့တရားတွေမလုံနိုင်သေးဘူးတော့တတရားရေရောက်တော့ကုသိုလ်လုံးတော့လေဒီအိုင်ဖယ်ကြီးကြမှာဘယ်လုံနိုင်တော့မှလဲအိုထုတ်ကြီးတန်းတရနာထုတ်ကြီးတန်းတရမလုံနိုင်တော့ဘူးတော့အိုင်ဖယ်၃ပါးလုံးတရားကိုတော့နေရတဲ့အဆင့်ရောက်သွားမယ်ဆိုရင်စိတ်လုံးကြီးတဲ့တတိပြောင်းနေလို့ပါတတိကောင်းနေရင်တော့ပထမအရွယ်တုန်းကလည်းလာတရားပါမပညာသင်ရတာကောင်းတဲ့ဉာဏ်ဖွံ့ဖြိုးတယ်စီပွားရေးလုပ်တဲ့ဒုတိယအရွယ်လည်းလာတရားလေးပါမကုသိုလ်လေးပါမကံလေးညှင့်စီပွားရေးလုပ်ရတာအရှင်းပြင်းမယ်ဒုတိယအရွယ်ကျတော့ခလုတ်တဲ့ဇာတိအသိများလာပြီးဒီခလုတ်တဲ့ဆောင်နှင်းဖို့ကတရားဆောင်အားများဖို့လုပ်မယ်လာစီပွားရေးလုပ်ဟာတရားပြောမှအရှင်းပြေးတာဟဲ့တတိယအရွယ်ကျလည်းဟဲ့ဒီအရွယ်ဟာတရားနဲ့ပိုတန်တဲ့အရွယ်ဟာလာတော်လာဒါပြောတာရ။တော်လာတဲ့တတိမရှိတဲ့ပုဂ္ဂိုလ်များကတရားကိုတော်တဲ့အရွယ်သုံးပါးလုံးအနှင်ခံရတယ်ဗျ။တတိဉာဏ်ရှိတဲ့ပုဂ္ဂိုလ်စဉ်တလုံးကံတဲ့ပုဂ္ဂိုလ်များကြတော့လာပညာသင်လဲတရားပါမစီပါရှာလဲတရားပါမအသက်ကြီးတော်လဲတရားပါမလာအဲ့လိုခေါ်တယ်။ဒါနည်းအားဖြင့်ကိလေသာတွေကိုတော်သိက္ခာသုံးပါးဆိုတဲ့တရားတော့လာအဲ့လိုတဲ့တပြန်လေးပြောလို့ရတဲ့နေရာလေးရှိပါတယ်ကိလေသာတွေသွားကြဒုက္ခကမင်းတို့သွားမှနောက်ဆုံးမှဟေးသွားဟေးသိက္ခာသုံးပါးလာကြတရားတွေလာကြအဲ့လိုတပြန်လေးလည်းပြောလို့ရတယ်သွားလာတရားကောင်းစဉ်လေးတက်ပြီးတော့သွားလာဆိုတဲ့တရားလေးတော့ဟောဖို့တော့ကောင်းတာပြထားပါတော့ဒါကြောင့်မလို့တရားဆောင်အားဖြင့်အများကြီးရကြပါရဲ့ဗျသာသနာနဲ့ပြေတော့နိဗ္ဗာန်ရှိမှန်တည်တော့နိဗ္ဗာန်ဖြစ်ဦးတည်ကြရမယ်ဗျသာသနာကပြည့်တဲ့ဉာဏ်မျိုးလုံးလေးရှိုံလေးခန္ဓာကိုတည်တည်ချာချာရှိရှိဆက်ဆက်ကြည့်အစမတင်တန်တရားကဆက်ကျင်လဲခဲ့ရတဲ့ဘဝတွေဒုက္ခတွေအပယ်ဒုက္ခတွေဩနာတိဒုက္ခတွေစတဲ့ဒုက္ခတွေများနဲ့မြောင်းကြည့်ရှိချိုတွန့်တတော်မှာဟဲ့ဘဝတန်ဖြာကြောက်စရာကြီးပါလားဟေးဆိုတဲ့အတိပေါ်လာမှာပဲကိုယ်ညာကနိဗ္ဗာန်နဲ့ချိတ်ဆက်ပြီးအောင်
สอนสอนไปเลยเนี่ยนิพพานเนี่ยยังชี้เส้นมีเนาะอวิชชาตนาตันติยาจุกันได้เดียวกันน้อมสอบไปเลยเนี่ยนิพพานวัตถุโลกอาศัยมวลสารุปะตัวน้อมสอบไปเนี่ยยังก็ตัดทัดตัวไปเนี่ยยังแค่ดอกกางก็ตัดทัดตัวได้เนี่ยแต่ก็สิ่งกุศลบอยู่แล้วสิ่งบารมีลบอยู่แล้วตัดแต่ตัวเราละยะแต่ยังเนกกันยามาสิ่งลงลงขอเด็ดปฏิบัติไปยะแต่ยังสิ่งแยกขัดเดินวันนี้ยะในปัจจุบันอุตเตจามีเด็ดแต่ยังกระดาปุญญาดันผิวอาบิดอกามุสิติเอพิโกกระดาปุญญาดันตัดที่มันไม่สิ่งไม่เนื้อหุกุตัวกามุตัวยังเตียกังโวตติมะเมสิ่งเมเนหุก้องหมู่ปัวจองเตยากองก็ปันฑิตะพยาอัสสาชีวงโตปัญญาชีตุรกองโตติปะตันตันติเมตะณะลงอลาซงเพียงเพียงจิตตะก้องสวามะตวยชี้มวนโตมูจะลิกงตริเตยะตะโหอะระตังอะวนเลยเลยะသာသံဝင်တဲ့အနေနဲ့ထုတ်ပြီးတော့ဟောတာပါရဲ့ဧတောရံတတိမမေစိတ်မွေးနေဆိုတဲ့ဘဝအတုံးချတရားကြားနာကြတဲ့ဓမ္မသဝနာမင်္ဂလာနေကောင်းမှုဆောင်းအမြတ်တရားတွေကြောင့်ဘေးရာအပုခတ်တင်းလွင်ရင်းကြပြီးကောင်းကျိုးချမ်းသာများကြီးပါတော့တဲ့ပြည့်စုံကြပြည့်လျင်ကျမ်းကျမ်းမာမာချမ်းချမ်းသာသာအားကိုးစရာဘဝအနေကိုပင်အားအစစ်များကိုအစိုးတဲ့ထင်မှာတို့ကသာလက်ဦးစီရမယ်ဟဲ့လို့တတိဝရိယနဲ့စိတ်ကိုမောင်းတင်ပြီးတော့တရက်တရက်ကိုတတ်တတ်တက်လောက်တံပေါ်ထားပြီးနေစဉ်တူပေါ်လာအောင်ကျိုးဆက်ဖြစ်ခြင်းဆူဆောင်းအထုံနှံလွယ်ကြလျက်အပူပေါ်လာတဲ့လူလောကကြီးထက်မှတရားစွမ်းအပြင်တဘဝလုံးတည်ငြိမ်ရင့်ကျက်အေးချမ်းစွာနေနိုင်ကြပြီးဆင်းရဲခတ်တင်းလွယ်နေရာအသင်္ကတတ္တနိဗ္ဗာန်မြတ်ကိုလွယ်ကူသောအချင်းလင်းမြန်သောအတိညာဖြင့်ရထဖို့ပေါင်းမြင့်မောက်ပြုလေရလွယ်တိုင်ကြပါစေကုန်သတည်း